ဒီနေ့ကြောင်းမဲ့နှုတ်ကပတ်တော်ဟာကျွန်တော်တို့တယောက်ချင်းစီတိုင်းအတွက်အရန်ရေးကြီးတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်နှုတ်ကပတ်တော်တိုင်းကအရန်ရေးကြီးတယ်ဒါပေမဲ့အခုအချိန်နဲ့ဆိုင်နဲ့နှုတ်ကပတ်တော်ဖြစ်တယ်လို့ကျွန်မရဲ့စိတ်ဝိညာဉ်ထဲမှာရှင်းလင်းစွာသိတယ်ဒါကြောင့်မလို့ဒီနေ့ဘုရားသခင်စကားပြောတဲ့အခါမှာငါအတွက်ဆိုရင်နှလုံးသားနဲ့ခံယူစေချင်တယ် Dietrich Bonhoeffer လို့ခေါ်တဲ့ဆရာကြီးကဗာပြောလဲဆိုတော့နှုတ်ကပတ်တော်အထောင်တောင်းကိုနားထောင်နေပြီးတော့မှတဲ့တရားစကားတစ်လုံးကိုမလိုက်ရှောက်နိုင်ဘူးဆိုရင်တဲ့သင်ဟာမင်္ဂလာရှိတော်သူမဟုတ်ဘူးတဲ့သို့တော့ကြားရတဲ့နှုတ်ကပတ်တော်တရားစကားကိုတခွန်းဆိုသလိုတုံ့ပြန်ရင်တော့သင်ဟာမျက်စွာသောမင်္ဂလာနဲ့ပြည့်စုံတော်သူဖြစ်တယ်ဟာလေလုယာဒီနေ့ဖခင်ကနေပြီးတော့မင်္ဂလာရှိတော်သူလို့ခေါ်ဝါသမုတ်ချင်းကိုခံရဖို့ရန်အတွက်နှုတ်ကပတ်တော်ကိုအတိနဲ့ပဲဆင်ခြင်ဆုံးဖြတ်တာမဟုတ်ဘဲနဲ့ဝိညာဉ်ထဲကနေအဲ့ဒီနှုတ်ကပတ်တော်ကိုခံယူဖို့ရန်အတွက်ဖြစ်တယ်အာမင်အဲ့ဒီနှုတ်ကပတ်တော်ကဝိညာဉ်ရေးရအခွင့်အာဏာလိုက်ပြောပါအောင်ဝိညာဉ်ရေးရအခွင့်အာဏာထပ်ပြောပါအောင်ဝိညာဉ်ရေးရအခွင့်အာဏာအဲ့တော့ spiritual authority လို့ခေါ်တဲ့ဒီဝိညာဉ်ပိုင်းဆိုင်ရာအခွင့်အာဏာဟာဘုရားသခင်ကျွန်တော်တို့တယောက်ချင်းစီတိုင်းကိုထည့်ပေးထားတယ်အဲ့ဒီအမှုအရာအဖြစ်ဘုရားရဲ့ဘုန်းတော်ထင်ရှားစေဖို့နဲ့ဘုရားသခင်အလိုတော်ရှိတယ်ဆိုရအောင်ယုံဆုံးသိစေချင်တယ်အာမင်တခါတည်းကျမတို့ထင်ထားတဲ့အရာကဝိညာဉ်ရေးရလို့ပြောလိုက်ပြီဆိုရင်စံစာဖတ်ခြင်း၊ဆုတောင်းခြင်းလောက်ပဲကျမတို့ကသတ်မှတ်ထားတာ။ဒါပေမဲ့အဲ့ဒီထက်လေးနက်တဲ့အရာတွေအများကြီးရှိသေးတယ်။ဘာဖြစ်လို့လဲဆိုတော့ဝိညာဉ်ရေးရဆိုတဲ့အရာကဝိညာဉ်ပိုင်းဆိုင်ရာဆိုတဲ့နယ်ပယ်ကမြင်ရတဲ့နယ်ပယ်အားလုံးကိုထိန်းချုပ်ထားလို့ဖြစ်တယ်။အာမင်။ဆိုမှဆိုသင်ရဲ့ခန္ဓာကိုယ်ကိုအခုမြင်ရတဲ့ခန္ဓာကိုယ်ကိုအဓိကထိန်းချုပ်ထားတာကမမြင်ရတဲ့ဝိညာဉ်ဖြစ်တယ်။မှန်လား။အဲ့ဒီဝိညာဉ်သင်ရဲ့ခန္ဓာကိုယ်တွေကထွက်သွားရင်သင်ရဲ့အခုမြင်နေရတဲ့အရာအားလုံးကအချင်းကြီးပဲဖြစ်တယ်။ဘလောက်ပဲလှနေပါစေ၊ဘလောက်ပဲအတန်ကောင်းနေပါစေ၊ဘလောက်ပဲတော်တက်နေပါစေ။အဲ့ဒီမမြင်ရတဲ့ခန္ဓာကိုယ်ကိုထိန်းချုပ်ထားတဲ့ဝိညာဉ်ထွက်သွားတာနဲ့သင်ရဲ့ခန္ဓာကိုယ်ဟာအတိတ်ပဲမဲ့သွားပြီ။ဒီလိုပဲအခုကျွန်တော်တို့မြင်ရတဲ့ဖန်ဆင်းခံအားလုံးဖြစ်တဲ့တောတောင်ရေမြေသဘာဝတွေမြင်ရတဲ့တံတဝါတွေအားလုံးရဲ့နောက်ွယ်မှာလည်းထိန်းချုပ်ထားတဲ့အရာရှိတယ်။မမြင်ရတဲ့လေဟုတ်ပါသလားအခုလေကိုမြင်ရပါသလားမမြင်ရဘူးဒါပေမဲ့အဲ့ဒီလေမရှိရင်သင်အသက်ရှင်လို့မရဘူးလို့ပဲအဲ့ဒီလေအားဖြင့်မမြင်ရတဲ့လေအားဖြင့်မြင်ရတဲ့အရာခတ်သိမ်းကိုဘုရားကထိန်းချုပ်စေတယ်အာမင်ဒါကနားလေသဘောပေါက်ဖွင့်အတွက်ဖြစ်တယ်မမြင်ရလို့မရှိပါဘူးလို့ပြောရင်သင်ဟာဉာဏ်ပညာအရာမှာအာနေတော်သူဖြစ်သွားလိမ့်မယ်မှန်ပါသလားအဲ့တော့ဆက်ပြီးတော့ကြည့်လိုက်တဲ့အခါမှာလေကျမတို့မြင်ရတဲ့စัจ java ဝလာဆိုတဲ့အရာတွေမြင်ရတယ်လို့ပြောတဲ့အခါမှာကျမတို့ကျောင်းစာတွေကမြင်ရတဲ့အရာပါကိုကိုယ်တိုင်အပြင်ကိုမထွက်ရသေးဘူးဆိုတော့เนาะအဲ့တော့မြင်ရတဲ့ကျောင်းစာထဲမှာတွေ့ရတဲ့ဂျိုးတွေနက်ခတ်တွေကျဲတွေအားလုံးကလည်းသူ့ကိုထိန်းချုပ်ထားတဲ့အရာရှိနေပြန်တယ်အဲ့တော့ကတော့စကွင်းတွေဖြစ်တယ်အဲ့ဒီစကွင်းကဘယ်လိုမျိုးဂျိုးကိုလဲပတ်စေဖို့အတွက်တစ်နှစ်မှာဘယ်နှကြိမ်လဲပတ်ရမလဲဘယ်လိုသွားရမလဲဆိုတော့လမ်းကြောင်းတွေဆိုတာရှိတယ်တစ်ခုနဲ့တစ်ခုမတိုက်သွားဖို့ရန်အတွက်ပြင်ဆင်ထားတဲ့စကွင်းတွေဆိုတာရှိတယ်ဥမာဆိုပါစို့ကျမတို့ရဲ့ကဘာမြင့်ကြီးကအရှိကိုတလက်မလောက်နေကိုနှီးသွားမယ်ဆိုလို့ရှိရင်ပြဿနာကတကဘာလုံးအရေးပြောင်းနိုင်သွားစရာအကြောင်းရှိတယ်။အဲ့တော့မမြင်ရတဲ့စကွင်းတွေကလည်းစัจ java ဝလာကိုထိန်းချုပ်ထားတယ်။ဒါဆိုရင်အဲ့ဒီထိန်းချုပ်ခြင်းအားလို့ရဲ့နောက်ွယ်ကိုပြန်ကြည့်လိုက်တဲ့အခါမှာအသက်ရှင်တဲ့ဖျားရှိနေတယ်ဆိုတဲ့အရာကိုအယုံဆုံးကျွန်မနားလည်စေချင်တယ်။အရာခတ်သိန်းကအလိုလျောက်ပေါ်လာတာမဟုတ်ဘူး။အရာခတ်သိန်းကဖျားသခင်ရဲ့တကိုးတော်အားဖြင့်အဲ့ဒီဝိညာဉ်နယ်ပယ်အားဖြင့်ပေါ်ပေါက်လာခြင်းဖြစ်တယ်ညီကောင်မောင်မတို့။ဒါဆိုအဲ့ဒီဝိညာဉ်နယ်ပယ်ဆိုတဲ့အရာကိုကျမတို့နားလေသဘောပေါက်ပြီဆိုရင်အပြင်မှာဘလောက်ပဲအခက်ခဲတွေရှိနေပါစေစိန်ခေါ်မှုတွေရှိနေပါစေကျမတို့ကအဲ့ဒီဝိညာဉ်နယ်ပယ်ထဲမှာအသက်ရှင်နေတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့မြင်ရတဲ့နယ်ပယ်ကိုထိန်းချုပ်နိုင်တဲ့အခွင့်တကားကိုပိုင်ဆိုင်ထားတော်သူတွေဖြစ်တယ်အာမင်အဲ့ဒါကိုဘုရားသခင်ဒီနေ့ဒီမှာရှိတဲ့မိသားစုဝင်တွေကိုနားလေစေချင်တာအဲ့တော့အထူးသဖြင့်ဘုရားသခင်ကကျမတို့တယောက်ချင်းစီတိုင်းကိုတော့တိတ်ချစ်တဲ့ဘုရားရှင်ဖြစ်တယ်။အဲ့ဒီအခွင့်အာဏာဆိုတဲ့အရာကိုဘလို့လူတွေကိုပေးတယ်လေဆိုတော့တရားနာထောင်မှာကဘာပေါ်မှာလူတွေအများကြီးရှိတယ်။ဒါပေမဲ့အဲ့ဒီအခွင့်အာဏာကိုလူတိုင်းကိုမပေးဘူး။ဘလို့လူကိုပဲပေးတယ်လေဆိုတော့သခင်ယေရှုခရစ်တော်ဘုရားသခင်ရဲ့အပြစ်ခွင့်လွတ်ခြင်းကိုခံရတဲ့သူသခင်ယေရှုခရစ်တော်ရဲ့အသွေးတော်နဲ့ရွေးနှုတ်ခြင်းကိုခံစားတဲ့သူကပဲအဲ့ဒီအခွင့်အာဏာကိုရတာဖြစ်တယ်။ဆိုလိုတဲ့သဘောကသင်ကသခင်ယေရှုကယ်တင်နေဆိုတာကိုသိတယ်။သခင်ယေရှုကသင်ကိုငရဲတဲ့ကနေကယ်နှုတ်ဖို့ရန်အတွက်ဒီလောကကြီးထဲမှာ
လာရောက်ပြီးတော့လူစားတိခံပြီးအသေးခံပေးတယ်ဆိုတော့ကိုသိတယ်။ဒါပေမဲ့အဲ့ဒီသိယုံနဲ့သင်ရက်တန့်လိုက်ပြီးဆိုရင်တော့သင်ဟာအခွင့်အာဏာကိုရတော့သူမဖြစ်လာဘူး။ဒါပေမဲ့ဘယ်အချိန်မှအခွင့်အာဏာကိုရတယ်လဲဆိုတော့ယေရှုခရစ်တော်ပြုလုပ်ပေးခဲ့တဲ့ကယ်တင်ခြင်းကိုသဘောပေါက်ပြီးတော့မိမိရဲ့ဘဝထဲမှာကယ်တင်ပါရှင်နဲ့အရှင်သခင်ဖြစ်ယုံကြည်လက်ခံတဲ့သူကထိုအခွင့်အာဏာကိုပိုင်ဆိုင်ခွင့်ရတယ်။အာမင်။ဒါဆိုဒီနေ့မှာသခင်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်နဲ့အရှင်သခင်ဖြစ်ယုံကြည်လက်ခံပြီးပြီဆိုရင်ယေရှုပြည့်လက်မြောက်ပြပါအောင်။ယေရှုတင်တဲ့အများကြီးပဲ။ဒါပေမဲ့ပြဿနာကဘာလဲဆိုတော့အဲ့ဒီအခွင့်အာဏာကိုဘယ်အချိန်မှာသုံးရမလဲ၊ဘလို့သုံးရမလဲ၊ဘာကြောင့်သုံးရတာလဲ။ဆိုတဲ့အရာကိုနားမလဲတာဖြစ်တယ်။ပြန်ပြောမယ်ဘယ်အချိန်မှာသုံးရမှာလဲ၊ဘလို့သုံးရမှာလဲ၊ဘာကြောင့်သုံးရမှာလဲဆိုတဲ့အရာကိုမသိတဲ့အတွက်ကြောင့်မလို့ဓာတ်တလက်ကင်ထားပြီးတော့မှဓာတ်မသုံးတတ်တဲ့သူနဲ့တူတယ်။ဟုတ်ပါသလားအဲ့တော့ကျမတို့ကိုဖယားသခင်ကဝိညာဉ်နယ်ပယ်ထဲမှာဒီလောကကြီးကိုပြောင်းလဲစေဖို့အတွက်ထိန်းချုပ်တဲ့သူဖြစ်ဖယားကကျမတို့ကိုရွေးချယ်ထားတာဖြစ်တယ်ဘေးနားမှာရှိသောသူကိုကြီးစုပြေပြုံးပြုံးလေးပြောပါဒီလောကကိုပြောင်းလဲစေဖို့ရန်အတွက်ဝိညာဉ်အခွင့်အာဏာသင်ကိုပေးထားတယ်အာမင်အာမင်အဲ့တော့ကျမတို့အဲ့ဒီအခွင့်အာဏာတွေကိုဘလို့ရတယ်လဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့မှအရေးကြီးဆုံးအခွင့်အာဏာလေးတစ်ခုကိုကျွန်မပြောပြချင်တယ်။အဲ့ဒီအခွင့်အာဏာကဘယ်တဲ့ကနေပါလာတာလဲဆိုတော့သခင်ယေရှုခရစ်တော်ဘုရားရဲ့အပြစ်ခွင့်လွတ်ခြင်းတဲကနေရလာတဲ့အခွင့်အာဏာတစ်ခုဖြစ်တယ်။ဆိုပါဆိုကျွန်မတို့ကဘုရားသခင်ထောက်ပံ့တော်ဘုရားဖြစ်တယ်ဆိုတာကိုသိတော့နည်းနည်းလေးခက်ခဲလာရင်ဘုရားသခင်ကျွန်တော်ကိုထောက်ပံ့မှာအဒီလောကနဲ့ဆိုင်တဲ့အခက်ခဲပြဿနာငါတို့နဲ့မဆိုင်ဘူး။နော်ငါတို့ကပြဿနာကိုအောင်မြင်တဲ့သူဖြစ်တဲ့အခွင့်အာဏာတွေထောက်ကြွားကြတယ်တနည်းအားဖြင့်ဥစ္စာပစ္စည်းငွေကြေးနဲ့ဆိုင်တဲ့အရာတွေမှာအဲ့ဒီအခွင့်အာဏာကိုထုတ်သုံးပြီးတော့မှမသုံးတဲ့အရာတွေရှိတယ်။ဆိုပါဆိုနှစ်ဆိုးဝိညာဉ်ဆိုးကိုနှင်ထုတ်ရတဲ့အရာတို့မကျမ်းမမာသောသူပေါ်မှာကျမ်းမာစေဖို့နဲ့လက်ကိုတင်ပြီးဆုတောင်းဖို့ရန်အတွက်ကကြတော့အဲ့မှာကျမတို့ရဲ့အခွင့်အာဏာတွေကမပေါ်လာတော့ဘူး။ဖယားသခင်ကကိုလိုချင်တဲ့အပိုင်းလောက်ပဲအခွင့်အာဏာကိုထုတ်သုံးခိုင်းတာမဟုတ်ဘူး။ तू သုံးစေခြင်းနဲ့ဤဥပဒေသားအတိုင်းစီမံခန့်ခွဲမှုတိုင်းကျမတို့ကိုသုံးစေခြင်းနဲ့ဖယားရှင်ဖြစ်တယ်။အဲ့တော့တမချန်းစာထဲမှာကြည့်လိုက်တဲ့အခါမှာစာလံ103:5ရှိတယ်အတူတူကဖတ်ပေးဖို့အဆင်ပြေပါသလားနှုတ်ကပတ်တော်ကိုဝန်ခံဖို့အတွက်အဆင်ပြေပါသလားโอเคအတူတူကဖတ်ရအောင်တင်းဤအပြစ်အလုံးစုံတို့ကိုဖြေလွတ်၍တင်းဤအနာရောဂါရှိသမျှတို့ကိုလည်းပျောက်စေတော်မူ၏တင်းဤအသက်ကိုဖျက်ဆီးခြင်းတည်းကရွေး၍ယေရှုတော်ဂယုနာတော်များနှင့်တင်းဤခေါင်းကိုပဲ့ရတော်မူ၏သင်ကိုအသက်ကြီးစဉ်ကောင်းသောအရာနှင့်ရောင်ရဲစေတော်မူသဖြင့်သင်ဤအရွယ်သည်ရွှေလင်းသား၏အရွယ်ကဲ့သို့ပြုပြင်ခြင်းရှိအဲ့တော့ဒီနေရာမှာလိုက်ပြောပါအောင်အပြစ်လုံးစုံအပြစ်လုံးစုံဆိုတဲ့အရာကသင်ရဲ့အတ္တထဲမှာပြုခဲ့တဲ့အပြစ်အားလုံးပြုလာအောင်မဲ့အပြစ်အားလုံးနဲ့ဆိုင်တဲ့အရာကိုရည်ညွှန်းနေခြင်းဖြစ်တယ်အဲ့တော့ဒီနေရာမှာဓမ္မဟောင်းလို့ပြောပေမဲ့အနာဂတ်မှာဖြစ်မဲ့အရာတစ်ခုကိုပရောဖက်ပြုလိုက်ခြင်းဖြစ်တယ်ထိုအရာကသခင်ယေရှုခရစ်တော်ဖခင်ကျမတို့တယောက်ချင်းစီတိုင်းရဲ့အပြစ်အားလုံးအတွက်ကိုစားခံပြီးတော့လုတ်ပေးမယ်ဆိုတဲ့အရာကိုပရောဖက်ပြုနေခြင်းလည်းဖြစ်တယ်။အဲ့ဒီအပြစ်အားလုံးလွတ်ချင်းထဲမှာဘာပါလာလဲဆိုလိုက်ပြောပါအောင်အနာရောဂါရှိသမျှအနာရောဂါထပ်ပြောပါအောင်အနာရောဂါရှိသမျှအနာရောဂါအနာရောဂါလို့ပြောတဲ့အခါမှာကင်ဆာရောဂါပါလာပါလာဟုတ်တယ်စိတ်တကြတဲ့ရောဂါပါလာအမြဲတမ်းကိုယ့်ရဲ့အတ္တထဲမှာအားခါရဲနော်မနဲ့နဲ့ဆိုင်တဲ့အရာတွေမှာမလွတ်မြောက်နိုင်တဲ့အရာတွေကိုပါလာပါတယ်အဲ့ဒါအရာအားလုံးဟာအနာယောဂါဖြစ်တယ်အဲ့ဒီအနာယောဂါရှိသမျှကိုပျောက်စေခြင်းဆိုတဲ့အရာကသခင်ယေရှုခရစ်တော်ရဲ့အပြစ်ခွင့်လွှတ်ခြင်းနဲ့မှာပါတယ်ဟယ်လိုတခါတည်းကျွန်တော်တို့ကဘယ်လိုပဲစဉ်းစားလဲဆိုတော့အဲ့ဒီအပြစ်ခွင့်လွှတ်ခြင်းဟာငရေတွေကနေလွတ်မြောက်ဖို့ဆိုတဲ့အဆင့်လောက်မှာပဲထားတယ်ဒါပေမဲ့ဖခင်ကဗာဆက်ပြောနေလဲဆိုတော့အနာယောဂါရှိသမျှကိုပျောက်စေနိုင်တဲ့ခွင့်လွှတ်ခြင်းဖြစ်တယ်။ hallelujah ။ဒါကြောင့်မလို့ကျမ်းစာကဗာဆက်ပြောထားလဲဆိုတော့တင်းရဲ့အသက်ကိုဖြည့်ဆည်းခြင်းတွေကရွေးခြင်းတွေတဲ့။ဆိုလိုတဲ့အရာကအခုဒီလောကမှာတင်းအသက်ရှင်တဲ့အခါမှာကြမ်းကြမ်းမာမာနဲ့အသက်ရှင်နိုင်ဖို့ရန်အတွက်အသက်ရှင်ရကာလပတ်လုံးမှာတကယ်ကိုဝမ်းမြောက်စွာနဲ့ဖျားခိုင်းတဲ့အရာတွေအားလုံးကိုပြီးမြောက်စေဖို့နဲ့ဘုရားသခင်ကထိုးခွင့်အာဏာကိုပေးခြင်းတာဖြစ်တယ်။အဲ့တော့ကျမ်းမာခြင်းတို့နှစ်ဆိုးနှင်ထုတ်ခြင်းတို့ပြောလိုက်ပြီဆိုရင်တချို့ချို့သောသူတွေကဒီလိုပြောကြတယ်။ရှင်မရဲ့ကျမချင်းအတွက်ဆူတောင်းပြီးရင်လေခဏနေပြန်ဖြစ်ပြီးရင်လေဖိမ့်မဲ့အမျိုးပဲအဲ့တော့ဆူတောင်းစရာလိုလားလို့ပြောကြတယ်။အဲ့တော့ကျွန်တော်တို့လိုတာပတ်စံလေပတ်စံရှိပြီဆိုရင်ဆေးရုံသွားလိုက်မယ်ပတ်စံရှိပြီဆိုရင်ဆေးခန်းသွားလိုက်မယ်ဆေးလေးတောက်လိုက်မယ်အဲ့ဒါဆိုပြီးသွားတယ်မဟုတ်ဘူးလားဆိုပြီးတော့เนาะအဲ့ဒါပြောလို့ရှိတယ်
ကျွန်မဒါလေးကိုနေကျင်တယ်ဖယားသခင်ကကျမချင်းပေးကျင်တယ်လို့ပြောရင်ဘာဖြစ်လို့ကျမချင်းကိုမလက်ခံရမှာလဲဒီလိုပြောလိုက်လို့ဆရာဝန်တွေအရေးမကြီးဘူးလို့မပြောဘူးဖယားသခင်သူတို့ကိုတုံးတဲ့အပိုင်းရှိတယ်ဆိုပါဆိုရှင်ပေါလုရဲ့အနားမှာဒေါက်တာလုကာရှိတယ်လုကာကရှင်ပေါလုရဲ့အနားမှာအမြဲတမ်းလိုက်ပြီးတော့မှအမှုတော်ဆောင်တဲ့ပုံကိုတယောက်ဖြစ်တယ်ဒါပေမဲ့ရှင်ပေါလုကလုကာရှိလို့လုကာရဲ့မိမဲဆေးကူးလိုက်တော့လို့မပြောဘူး။ဘာလို့လဲဆိုတော့ရှင်ပေါလုအားဖြင့်နမိတ်လက္ခဏာပြုခဲ့တဲ့အရာတွေများကြီးရှိတယ်။ရှင်ပေါလုအားဖြင့်သွေးဝမ်းသွားနေတဲ့သူတွေပြန်လဲပြီးတော့ကျန်းမာတဲ့အရာရှိတယ်။ဖျားတဲ့သူတွေပြန်လဲကျန်းမာတာရှိတယ်။ဟာတစ်ခါတည်းလူတွေလက်လျှော့ထားတဲ့သူတွေပြန်လဲကျန်းမာတာရှိတယ်။ဟယ်လို။အဲ့တော့ဒီနေရာမှာဆိုလိုတဲ့အရာကဆရာဝန်ရဲ့အထက်မှာဖျားသခင်ကိုနေရာပေးခြင်းစိတ်ရှိလားလို့ပြောနေတာပါ။ဆရာဝန်ရဲ့အထက်မှာဆေးဝါးတွေရဲ့အထက်မှာဖရာသခင်ကိုဖရာရဲ့အရှိတ်ကိုသွားကျင်တဲ့စန္ဒရှိလားလို့ကျွန်မမေးနေခြင်းဖြစ်တယ်။အဲ့တော့ကျွန်တော်တို့တစ်ခါတလေနေမကောင်းဖြစ်ပြီဆိုရင်ဟဲ့ဘိုင်ယိုဂျစ်စ်လေးတောက်လိုက်အဲ့တော့ဘိုင်ယိုဂျစ်စ်နံပါတ်1ဆိုမမှားဘူးသူတို့ကြီးညာတာလေဟုတ်လားအဲ့တော့အမှန်တော့လောက်ရမယ့်အရာကတစ်ခုခုနေမကောင်းမကျမ်းမမှားဖြစ်ပြီဆိုအရင်ဆုံးဖရာသခင်ကျွန်တော်နေမကောင်းဖြစ်နေရဆိုရင်စကလုံးကိုအရင်ဦးဆုံးသုံးဆောင်တက်ဖို့နဲ့ဖရာသခင်နှုတ်ရှာပါကိုကောင်းချီးပေးပါစေအာမင်အဲ့ဒီအရာကိုသဘောမပေါက်ဘူးဆိုရင်တင်ရဖခင်ရဲ့အပြစ်ခွင့်လွှတ်ခြင်းကိုသဘောမပေါက်သေးတာပဲဖခင်ရဲ့ကေတင်ခြင်းကိုသဘောမပေါက်သေးတာပဲဖခင်ရဲ့ကေတင်ခြင်းကနောက်ဘဝအတွက်ပဲမဟုတ်ဘူးယခုဘဝအတွက်လည်းပါတော့ကေတင်ခြင်းပါအဲ့တော့တချို့တွေကလည်းစဉ်းစားတယ်ဟာဆရာမရဲ့အဲ့လိုပဲအနာရောဂါကျန်းမာစေဖို့ရန်အတွက်လှုပ်လှုပ်သွားတဲ့သူတွေဆော့ဆော့စစ်စစ်သေတာလည်းတွေ့တယ်ခေါ်တော်မူခြင်းနဲ့ခံရတာလည်းတွေ့တယ်ကျမပြောပြမယ်အီလိရှေတေနာယောဂဆွဲပြီးတော့အဆုံးမတည်သွားတာပါဒါပေမဲ့မတည်ခင်အချိန်မှာသူ့အားဖြင့်မကျမမဖြစ်နေတဲ့သူတွေကျမ်းမာသွားတယ်တည်တဲ့သူတွေရှင်ခဲ့တယ်အဲ့တော့ပြောချင်တဲ့အရာကတင်အသက်ရှင်ရမယ်နှစ်ကာလထဲမှာတင်လို့မယ့်အလုပ်ကိုပြီးမြောက်စေဖို့ရန်အတွက်အဲ့ဒီကျမ်းမာခြင်းလိုနေတယ်လို့ပြောချင်တာဖခင်ကတင်ရမယ့်နေ့ဆိုရင်တင်တည်လိုက်ဖို့တည်လိုက်ဖို့ပဲကျမတည်လိုက်ဖို့ပဲဟုတ်လားဒါပေမဲ့တရားမင်းနေမရှိခင်တင်းကိုဖရာသခင်ဒီလောကထဲမှာထားတဲ့အခါမှာကျမ်းမာခြင်းအပြည့်နဲ့ရှင်လန်းခြင်းအပြည့်နဲ့ဝမ်းမြောက်ခြင်းအပြည့်နဲ့နှုတ်ပြခြင်းအပြည့်နဲ့တင်းကိုဖရာသခင်ကအမှုတော်ဆောင်စေခြင်းပါအာမင်အဲ့တော့သူများတော့မပြောဘူးကျမရဲ့ဘဝထဲမှာရိုးရိုးသားသားဝန်ခံမယ်နော်အဆင်ပြေလားတခါတလေအပေါ်မှာရှိတဲ့သူကတိတ်မရိုးမသားလေးတွေကိုယ့်ကိုဖုံးဖုံးပြီးတော့ပြောတတ်ကြတယ်အဲ့တော့ဒီနေ့တော့ရိုးရိုးသားသားပြောမယ်ကျမအနေနဲ့အရင်တုန်းကအခုမဟုတ်ဘူးနော်အရင်တုန်းကကျမဖြစ်တဲ့ပြဿနာတစ်ခုရှိတယ်။အဲ့ဒါကဘာလဲဆိုတော့မကျမမတော်သူတွေပုံမှာလက်ကိုတင်ပြီးတော့ဆူတောင်းတဲ့အရာတွေအာပြီးရင်နှက်ဆိုးနေထုတ်တဲ့အရာတွေကိုကျမမြင်တဲ့အခါမှာကျမအစပိုင်းတော့အယံတက်ကြွအယံအားရဒါပေမဲ့ပြဿနာကဘာလဲဆိုတော့ကျမတို့မြန်မာနိုင်ငံမှာ conference တွေကိုပတ်တက်ပြီးတော့မှဆူတောင်းခံတဲ့အဖွဲ့တွေရှိတယ်။ဒီလိုပြောလို့ conference မတက်ရဘူးကျမမပြောဘူး hello အဲ့တော့ပတ်တက်ပြီးတော့မှဆိုပါစို့အဲ့အမျိုးသမီးတယောက်ကကျမကဒူးနာတယ်သူကသွားပြီးတော့စင်ပေါ်မှာတက်ပြီးတော့ဆူတောင်းခံတယ်ဒူးနာတယ်ဘာညာပေါ့ဒူးနာပျောက်သွားတော့စင်ပေါ်မှာတက်ပြီးတော့ကျင်းညာတယ်ကျမဒူးနာပျောက်သွားပြီဒူးနာပျောက်သွားပြီဒီဘက် TV screen ကနော်သူ့ရုပ်ပေါ်လာတယ်လို့နောက်ထပ် conference တစ်ခုရောက်တဲ့အခါမှာလဲကျမဒူးနာပျောက်သွားပြီမသိရှုပ်ရှက်ခတ်နေတဲ့အမှုရာတွေတနည်းအားဖြင့်လုံကြံထားတဲ့အရာတခုလို့ကျမရဲ့ခေါင်းထဲမှာစဉ်းစားမိတယ်အဲ့လိုဖြစ်ဘူးတဲ့သူလက်မြောက်ဟဲမဖြစ်ဘူးကျမတယောက်ပဲဝิญဉေရဲ့အာနေနေတာလားမသိဘူးတခါတလေကြတော့တချို့သောသူတွေကလည်းအရှိကိုထွက်လာတဲ့အခါမှာအတင်းတွန်းလာလေသူဟိုတရုတ်တိုင်းကားလိုပဲအဲ့တော့အရင်အတင်းတွန်းတဲ့အခါမှာကျမပြောတဲ့အရာကဝိညာဉ်တော်ဖခင်ဆင်းသက်လာပြီဆိုတွန်းစရာမလိုပဲနဲ့သူကသူဖခင်ရဲ့ဘုံတကိုးတော်ကသူ့ကိုလွှမ်းခြုံသွားတဲ့အခါမှာဖခင်ရဲ့တတ်ရှင်းခြင်းကသူ့ရဲ့အထဲထဲမှာရှိတဲ့မတန့်ရှင်းခြင်းတွေကိုတွန်းထုတ်လိုက်တဲ့အခါမှာသူ့သူလဲသွားတဲ့အရာကမဆန်းပါဘူးဒါပေမဲ့ပြဿနာကဘာလဲဆိုတော့မိစ္ဆာပရောဖက်လိုပဲပြောမလားဖခင်ရဲ့ဘုံကိုခိုးကျင်တဲ့သူတချို့ကြောင့်လို့ပဲဒီလိုစကလုံးတက်ရမလားအဲ့လိုလူတွေကလှုပ်ဆောင်တဲ့အရာတွေကိုကျွန်မမြင်တဲ့အခါမှာကျွန်မဘာဖြစ်လဲဆိုတော့တော်ပြီငါသူတို့နဲ့မတူခြင်းဘူးအဲငါကတန့်တန့်လေးအဲ့လိုမာနတွေရှိတတ်တယ်နော်ငါသူတို့နဲ့သူတို့ရဲ့ခိုင်းထဲမှာအဆွဲထဲမှာငါမပါခြင်းဘူးအဲ့တော့တွားပြီးတော့ငါကဒီလိုလှုပ်လိုက်မယ်ဆိုရင်ကျွန်မအတွေ့ထဲမှာပါသူတို့နဲ့တခိုင်းထဲဖြစ်သွားမယ်အဲ့တော့ငါ့ကိုလူတွေကဖခင်လူဆိုတဲ့အရာကိုမမြင်တော့ဘဲနဲ့ဟာစုစမ်းနာမင်းလေသူတို့နဲ့အတူတူပါပဲ။နော်ဒီမိဆာပရိုဖက်တင်နဲ့အတူတူပါပဲလို့ပြောတဲ့အရာကိုကျမမခံချင်ဘူး။အဲ့တော့ကျမကလေဘလောက်ပဲဖရာသခင်ကကျမ်းမာခြင်းပေးတယ်ဆိုတဲ့အရာကိုတိတိကျမမလုပ်ခဲ့ဘူး။ဟယ်လို။အဲ့လိုဖယ်ဒီထဲမှာရှိရမလား။
ကျမတယောက်တည်းမဟုတ်ဘူးဆိုပြုံးနေလို့အပြုံးကတကယ့်ကိုထူးထူးခြားခြားပြုံးနေတာငါလည်းပါတယ်ငါလည်းပါတယ်ငါလည်းပါတယ်ဆိုရပြုံးအဲ့တော့ဒါလေးကိုကျမပြောပြခြင်းလဲဘာနဲ့သွားတူလဲဆိုတော့ဥမာတခုကျမပြောမယ်နော်ပြင်တာကိုပြန်လာမယ်ဖျားเจ้าထဲမှာသူတော်ကောင်းရောင်ဆောင်ထားတဲ့သူရှိလားဟမ်မရှိတယ်လို့ပဲကိုပါတယ်မလားဖျားเจ้าထဲမှာသူတော်ကောင်းရောင်ဆောင်ထားတဲ့သူတွေရှိလားတချို့တွေကဗာပြောလဲဆိုတော့ဖះเจ้าတဲကိုသွားတဲ့အခါမှာသူတော်ကောင်းရောင်ဆောင်တဲ့သူတွေရှိတဲ့အတွက်ကြောင့်ငါမသွားခြင်းဘူးလေငါသူတော်ကောင်းရောင်ဆောင်တဲ့အဖွဲ့ထဲမှာငါမပါခြင်းဘူးလေအဲ့တော့ဖះเจ้าမတက်ဘူးအဲ့တော့ तू မသိတာက तू တော့သားနေတဲ့ဆိုင်ထဲမှာသူတော်ကောင်းရောင်ဆောင်တဲ့သူတွေထိုင်နေလားအဲ့ဒါကြတော့သွားတယ်ဟယ်လိုဖះเจ้าတော့မသွားဘူးတချို့သောသူတွေကတခြားစဉ်းစားပါ shopping mall သွားလားshopping mall မှာသူတော်ကောင်းရောင်ဆောင်တဲ့အဖွဲ့တွေနေလားများလားတွားလားမတွားဘူးလားဒါပေမဲ့ဖခင်เจ้าကြတော့လာရင်ငါကသူတော်ကောင်းရောင်ဆောင်တဲ့အဖွဲ့ထဲမှာမပါခြင်းဘူးသူတို့လိုမျက်နှာကိုမမြင်ခြင်းဘူးဆိုပြီးတော့သူတွေရှိတယ်ကျမအဲ့လိုသူတော်ကောင်းရောင်ဆောင်တဲ့အဖွဲ့ထဲမှာပါတာအမှန်တော့တခြားစဉ်းစားပါကျမ်းမာခြင်းဆိုတဲ့အရာနတ်ဆိုးတွေကိုနှင်ထုတ်ခြင်းဆိုတဲ့အရာကဖခင်သခင်ရှိစေခြင်းတဲ့အရာဟုတ်လားမဟုတ်ဘူးလားအဲ့ဒီအခွင့်အာဏာကိုအသုံးပြုစေခြင်းတဲ့ဆိုတဲ့အရာကမှန်လားမမှန်ဘူးလားဒါပေမဲ့ကျမကအုတ်ရိုးကြောက်ရိုးထဲမှာပါသွားမှာပဲဆိုတဲ့စိုးရိမ်စိမ့်နဲ့မတော်ဘူးဆိုလို့ရှိရင်အဲ့ဒါအဲ့ဒီအရာကိုကျမကလစ်လျူရှုလိုက်တယ်ဆိုရင်အခုနဘုရားကျောင်းထဲမှာသူတော်ကောင်းရောင်ဆောင်နေတဲ့သူတွေရှိလို့ငါမသွားဘူးဆိုတဲ့အတွေးကိုမမှန်တဲ့သူတွေပဲတူနေလိမ့်မယ်ကျမအဲ့တော့ဒီထဲမှာရှိတယ်မိသားစုဝင်တွေကျမအရင်တုန်းကဟိုးအရင်တုန်းကမြင်ခဲ့တဲ့ပုံစံအတိုင်းသင်မြင်နေတယ်ဆိုရင်သင်ရဲ့မျက်စိပေါ်မှာရှိတဲ့တိတ်လွှာကိုဘုရားဖယ်ပေးဖို့ရန်အတွက်ဒီနောက်ကဘတော်ကိုဝင်ငါခြင်းဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အခုအချိန်ကာလဟာသခင်ယေရှုပြုတဲ့အမှုရာအတိုင်းပြုပွင့်အတွက်အချိန်တန်နေတဲ့ကာလဖြစ်တယ်အာမင်ဘာကြောင့်လူတွေအသက်တာထဲမှာအပြစ်လုပ်ပြီးခဏခဏပြန်လဲကြတာလဲဘာလို့သူတို့ရဲ့အထဲထဲမှာနေရာယူနေတဲ့နတ်ဆိုးဝိညာဉ်ဆိုးတွေကိုမနှင်းထုတ်လို့လဲမှန်ပါသလားဘာကြောင့်ခဏခဏယုံကြည်ခြင်းနဲ့အားနည်းနေတာလဲသူတို့ကိုဖယားသခင်ကကျမ်းမာခြင်းပေးနိုင်တဲ့အလုံးစုံဖြည့်ရှင်ပေးနိုင်တဲ့ဆိုတဲ့သက်တေကိုမရကြလို့လဲအဲ့ဒီတသက်ကိုထောက်ဖွားမဲ့သူကယုံကြည်သူဖြစ်တယ်။ဟာလေလုယာ။အဲ့တော့တမန်ကျမ်းစာထဲမှာကြည်လိုက်တဲ့အခါမှာဖခင်ကဟေရှာအနာဂတိကျမ်းခန်းကြီး53ခန်းငယ်4ကနေ5မှာဒီလိုပြောထားတယ်။ကျမတို့အားလုံးရကြလိမ့်မယ်။အတူတူကဖခင်။သို့တော်လည်းထိုသူသည်ငါတို့အနာရောဂါဝေဒနာများကိုယူတင်ဆောင်ရွက်လေ၏။တန်ခတ်တော်မူခြင်းကို၎င်းဖခင်သခင်ဆုံးမ၍နှိမ်ချတော်မူခြင်းကို၎င်းခံရတော်သူဖြစ်သည်ဟုငါတို့သည်ထင်မှတ်ကြပြီ။ထိုသူသည်ငါတို့လွန်ကျူးခြင်းအပြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလေ၏ငါတို့၏ငြိမ်သက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သို့ရောက်၍သူခံရသောဒဏ်ချက်အားဖြင့်ငါတို့သည်အနာပြောက်လျက်ရှိကြ၏အဲ့တော့ဒီနေရာမှာသခင်ယေရှုခရစ်တော်လဝါကားတိုင်းပေါ်မှာအသေးခံခြင်းဆိုတဲ့အရာကိုဝိညာဉ်ပိုင်းဆိုင်မှာနားမလဲသူကဘလို့ပြောမလဲဆိုသူတို့ဖျားခံခဲ့တဲ့အရာကလေယောမစစ်သားတွေတက်လို့သေးတာသူဘာအပြစ်လုပ်ခဲ့လို့သေးတာလဲမသိဘူးလို့ဝိညာဉ်ပိုင်းဆိုင်ရာကိုနားမလည်တဲ့သူတွေကပြောပါလိမ့်မယ်။အမှန်တော့သခင်ယေရှုခရစ်တော်ရဲ့အသေးခံခြင်းဟာတဲ့ကျမတို့ရဲ့အပြစ်တွေအားလုံးကိုယူပေးဖို့ရန်အတွက်ကိုးစားခံခြင်းဖြစ်တယ်တဲ့။ပြီးတော့သူရဲ့ခန္ဓာကိုယ်မှာကျမတို့ရဲ့အပြစ်တွေအတွက်ရိုက်နှက်ခြင်းကိုခံတဲ့အခါမှာအဲ့ဒီဒဏ်ချက်ရာအားလုံးကတဲ့ဘာအတွက်လဲဆိုတော့ဘာအတွက်လဲဆိုတော့သူရဲ့ခန္ဓာကိုယ်ထဲမှာမကျမ်းမမာတဲ့အရာတွေစိတ်ထဲမှာမကျမ်းမမာတဲ့အရာတွေအတွေးခေါ်ထဲမှာမကျမ်းမမာတဲ့အရာတွေနှလုံးသားချိုးဖဲ့နေတဲ့အရာတွေအားလုံးကိုကျမ်းမာခြင်းပေးဖို့ရန်အတွက်အဲ့ဒီခန္ဓာကိုယ်ကချိုးဖဲ့ခံခဲ့တာကျမတို့ကတခါတလေဒီလိုပြောရမှာပေါ့ပွဲတော်မုံကိုဆင်မောက်ကိုယူလာပေးပါပွဲတော်မုံအဲ့တော့ဒီနေရာမှာကျမတို့ပွဲတော်ယူတဲ့အခါမှာမုံနဲ့ခွက်ရှိတယ်မုံနဲ့ခွက်ရှိတယ်ဟုတ်ပါသလားသခင်ယေရှုရဲ့ခန္ဓာကိုယ်ကခံခဲ့တဲ့မုတ်ကသခင်ယေရှုရဲ့ကိုယ်ခန္ဓာကိုပုံဆောင်တယ်ဒီမှာရှိတဲ့စပြည့်အရာသခင်ယေရှုရဲ့အသွေးတော်ကိုပုံဆောင်တယ်ဟုတ်လားအဲ့တော့ဒီမုတ်ကသခင်ယေရှုရဲ့ခန္ဓာကိုယ်ကိုပုံဆောင်ပြီးတော့မှသခင်ယေရှုရဲ့ခန္ဓာကိုယ်ကတန်ကျက်အားလုံးအပြင်ကျမတို့ကအနာရောဂါပျောက်တယ်လို့ကျမတို့ကဝန်ခံပြီးတော့မှဘာလုပ်ကြလဲစားတယ်အသွေးကကြတော့ဘာကိုပုံဆောင်လဲအပြစ်ရှိသမျှအကျဉ်းချင်းရှိသမျှကိုကျင်းသေးလားဘာကြောင့်စားမယ်မသိစားနေကြလားတော့မသိဘူးအပြည့်ရှိတဲ့ညကိုဖြည့်ရှင်းဖို့ရန်အတွက်တောက်တယ်အဲ့တော့ဒီနေရာမှာတပိုင်းပဲယုံတဲ့အဖွဲတွေရှိတယ်အသွေးတော်ကိုတော့ယုံတယ်
ဖယားသခင်ရဲ့ကိုခန္ဓာအားဖြင့်တန်ကြက်တော်အားဖြင့်အနာရောဂါငြိမ်းနေဆိုတဲ့အရာကိုမယုံကြဘွေးတော်ယူတဲ့အခါမှာခွက်လောက်ပဲเนาะကျမတို့စပြည့်ရေလောက်ပဲယူရင်ပုံမကောင်းလားဘာလို့တစ်ဖက်ကိုယုံတယ်တစ်ဖက်ကိုမယုံအမှန်တော့သခင်ယေရှုလှုပ်ပေးခဲ့တဲ့အရာကဒီကိုခန္ဓာနဲ့ဆိုင်တဲ့အရာကိုဒီဝိညာဉ်နဲ့ဆိုင်တဲ့အရာနှစ်ခုစလုံးမှာလှုပ်ပေးတယ်ဆိုတဲ့အရာကိုသတိရစေချင်တယ်ဒါကြောင့်ဘွေးတော်မင်္ဂလာယူတဲ့အခါမှာအမှုမဲ့အမှတ်မဲ့နဲ့မယူပါနဲ့ဘွေးတော်မင်္ဂလာကိုယူနေရင်းနဲ့ကင်ဆာရောဂါပျောက်သွားတဲ့သူတွေရှိတယ်ဆရာဝန်ကုလို့မရတဲ့အဆိုးဆုံးသောယောဂဝိဒနာတွေပျောက်သွားတဲ့အရာရှိတယ်ဆိုတော့တက်သေးတွေကိုခဏခဏကျွန်တော်တို့တက်သေးခံချက်တွေကိုကြားရတယ်။ဒါကြောင့်မလို့ယုံကြည်သူများသင်ဟာကျမ်းမာခြင်းကိုရတော်သူဖြစ်တယ်ဆိုတဲ့အရာကိုအယုံဆုံးနားလည်စေချင်တယ်။အာမင်။ကဲတော့သခင်ယေရှုခရစ်တော်ဒီလောကမှာအသက်ရှင်တဲ့အခါမှာသခင်ယေရှုခရစ်တော်လုပ်ခဲ့တဲ့အရာတွေအများကြီးရှိတယ်။အဲ့တော့ဘာလို့ဒါကိုကျွန်မကနားလည်စေချင်လဲဆိုတော့ယေရှုဒီလောကမှာလူစားသည့်အနေနဲ့အသက်ရှင်တဲ့အတိုင်းကျမတို့ကလူဖြစ်နေတဲ့အချိန်မှာအသက်ရှင်ဖို့ဘုရားအလိုတော်ရှိတယ်။ပြန်ပြောမယ်နော်။သခင်ယေရှုခရစ်တော်ဒီလောကထဲမှာသူဘလို့အသက်ရှင်တယ်လဲဆိုတဲ့အရာကိုကြည့်ပြီးတော့ခရစ်ယာန်တယောက်ချင်းစီတိုင်းကယုံကြည်သူတယောက်ချင်းစီတိုင်းကသူ့ရဲ့ပုံသက်တွေကိုကြည့်ပြီးတော့အသက်ရှင်ရမှာ။ကျမတို့ကကိုရီးယားမင်းသားတွေကိုကြည့်ပြီးအသက်ရှင်ရမှာမဟုတ်ဘူး။အမေရိကန်နိုင်ငံမှာရှိတဲ့အမျိုးသမီးတွေအမျိုးသားတွေဘလို့အသက်ရှင်တယ်လဲဆိုတဲ့အရာကိုကြည့်ပြီးစံနမူနာထားရမှာမဟုတ်ဘူး။ကျမတို့အသက်ရှင်တဲ့အရာကသခင်ယေရှုခရစ်တော်လို့ခေါ်တဲ့အမြင့်ဆုံးအဆင့်တန်းရှိတဲ့သူကိုကြည့်ပြီးတော့မှအသက်ရှင်ရမှာဖြစ်တယ်။အာမင်။အဲ့ဒီသခင်ယေရှုခရစ်တော်လုံပြသွားတဲ့အရာကိုကြည့်ပြီးတော့မှကျမတို့ကလိုက်လုံရမှာ။ဆိုပါစို့ဆိုပါစို့ဆိုပါစို့ဒီအမှုတော်ဆောင်ဆရာကဒီလောက်ပဲလုံလို့ဒီလောက်နဲ့ရက်ဖို့မဟုတ်ဘူး။သခင်ယေရှုခရစ်တော်ကဒီလောက်အထိလုံလို့ပြင်ကျမတို့ယေရှုလုံတဲ့တိုင်းလိုက်လို့ဖို့ပဲဖြစ်တယ်။အဲ့တော့ယေရှုကလုံခဲ့တယ်ဆိုတဲ့အရာကိုကျမတို့ကြည့်ရအောင်။ရှင်မသက်ခရင်ခန်းကြီးလေးခန်းငယ်23နဲ့25တူတူကဖတ်အောင်ယေရှုသည်တရားစီရင်တော်၌ဆုံးမဩဝါဒပေးလျက်နိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုဟောလျက်လူတို့တွင်အနာရောဂါအမျိုးမျိုးတို့ကိုငြိမ်းစေလျက်ဂါလိလဲပြည်တပီလုံးကိုဒေသစာရီလှည့်လည်တော်မူ၏တရင်တော်သည်လည်းရှုရိပီ၌အနံ့အပြားကြော်စောသူဖြစ်၍ကြည်ကြဲလေးနှက်ဝင်တော်သူဝယူဆွဲတော်သူလက်ချေသေးသောသူမှစသောအထူးထူးအပြားပြားသောအနာရောဂါဆွဲ၍မကြမ်းမမာသောသူရှိသည်များတို့ကိုအထံတော်သို့ဆောင်ခဲ့ကြ၏သူတို့၏အနာရောဂါကိုငြိမ်းစေတော်မူ၏ဂါလိလဲပြည်ဒေကာပေါလိပြည်ယေရုရှလင်မြို့မှစသောယူဒာပြည်ယော်ဒန်မြစ်တစ်ဖက်မှလာသောလူများအပေါင်းတို့သည်နောက်တော်သို့လိုက်ကြ၏သခင်ယေရှုခရစ်တော်အမှုတော်ဆောင်တဲ့အခါမှာသူ့ရဲ့နောက်ကိုလူတွေလိုက်လာရတဲ့အကြောင်းရင်းရှိတယ်တဲ့အဲ့တော့အဲ့အကြောင်းရင်းကယေရှုခရစ်တော်ရဲ့အမှုတော်ဆောင်တဲ့ပုံစံအကြောင်းဖြစ်တယ်။ယေရှုအမှုတော်ဆောင်တဲ့အခါမှာသူလှုပ်ဆောင်တဲ့အဓိက၄ချက်ရှိတယ်။ဘယ်နှချက်ရှိပါကလေး။ပထမတစ်ခုကတရားစရက်တင်မှာဆုံးမဩဝါဒပေးတယ်။ယောရှုအောင်ပြောမယ်ဆိုဖခင်ကြောင့်နဲ့မှခရစ်ယာန်တွေကိုသင်တယ်ပေါ့။ဒီလိုပြောမှာပေါ့။တနည်းအားဖြင့်အသက်တာထဲမှာမပြောင်းလဲသေးသောသူဖခင်ကိုယုံနေပြောပြီးတော့မှဖခင်ရဲ့နေဥပဒေထဲမှာအသက်မရှင်တဲ့သူကိုယေရှုကဆုံးမပေးတယ်။ဒုတိယတစ်ခုကတော့ဘာလဲဆိုတော့ဧဝံဂေလိတရားကိုဟောပြောတယ်တနည်းအားဖြင့်လေးပတ်လေးလံဘောင်ထဲမှာပဲနေပြီးတရားဟောတဲ့သူမဟုတ်ဘူးယေရှုကအပြင်အထိထွက်ပြီးတော့မှဖခင်ရဲ့တရားစကားကိုလိုက်လံဟောပြောတယ်ဆိုတဲ့အရာကိုတွေ့ရပြန်တယ်။တတိယတစ်ခုကတော့ဘာလဲဆိုတော့အနာရောဂါအမျိုးမျိုးကိုငြိမ်းစေတယ်။သရုပ်တတစ်ခုကနှစ်ဆိုးတို့ကိုနင်ထုတ်တယ်။အဲ့တော့သခင်ယေရှုခရစ်တော်ကတရားပဲဟောပြီးတော့မှလက်တွေတသိမ်မပြနိုင်တဲ့ဖခင်မဟုတ်ဘူး။သခင်ယေရှုခရစ်တော်ဖခင်ကတရားကိုလည်းပြတယ်တရားထဲမှာရှိတဲ့တကိုးတော်ကိုလည်းယခုအချိန်ထိထင်ရှားဖော်ပြတဲ့ဘုရားဖြစ်တယ်။အဲ့ဒါသင်ကိုးကွယ်တော်ဘုရား။အကျွန်ုပ်တို့ကိုးကွယ်တော်ဘုရားရှင်ဖြစ်တယ်။အဲ့တော့ယေရှုရဲ့နီးလန်းကဘာလဲဆိုတော့အေဝံဂေလိသွားဟောတဲ့အခါမှာဟောပြီးပြီးရောတတ်တာမဟုတ်ဘူး။တခါတည်းသူဘာလုပ်ပေးလဲ။အဲ့လူရဲ့အထဲထဲမှာရှိတဲ့နှစိုးဝိညာဉ်စိုးကိုချီနှောင်ပြီးတော့နှင်ထုတ်ဖယ်ရှားတယ်။အဲ့လူရဲ့အထဲထဲမှာရှိတဲ့မောင်မိုက်တကိုးအားလုံးကိုသူချီနှောင်ပြီးတော့ဖယ်ရှားတယ်။အဲ့ဒီမကျမ်းမမာခြင်းကိုဖယ်ရှားပေးတယ်။ဒါကြောင့်မလို့အပြောနဲ့အလုံးလက်တွေညီတဲ့ယေရှုနောက်ကိုလိုက်ကြတာယုံကြည်သူတွေအပြောနဲ့အလုံးလက်တွေညီဖို့ရတဲ့သင်ရဲ့အခွင့်အာဏာကိုသုံးဖို့အတွက်အချိန်ရောက်လာပြီအာမင်ကျွန်မမနေ့ကအစားရှောင်ဆုတောင်းစီမှာကျွန်မပြောခဲ့တဲ့အရာတစ်ခုရှိတယ်အခုအချိန်မှာကျွန်မတို့ရဲ့เนาะအခြေအနေကတိတ်ပြီးတော့မဟန်ဘူးဆိုလိုတဲ့အရာကစီးပွားရေးတွေပြောင်းပြန်ဖြစ်နေတယ်ငွေကြေးတွေအကုန်လုံးเนาะကျွန်မတို့မမြင်ထားဘူးတဲ့ပုံစံတွေဖြစ်လာတယ်ဟုတ်ပါသလားဟိုနားမှာကြားလိုက်ဟိုသတင်းတစ်ခုဒီနားမှာကြားလိုက်ရင်ထိတ်ရတဲ့အရာတွေအများကြီးရှိလားမရှိဘူးလားလဲဆူတောင်းတဲ့သူတွေကိုကျွန်မကဘာပြောလဲဆိုတော့ဆူတောင်းတဲ့အခါမှာမြင်ရတဲ့အရာကိုကြည့်ပြီးတော့မတောင်းရဘူး
ခန္ဓာကိုယ်ကခံစားနေရတဲ့အရာတိုင်းမတောင်းမင်းနဲ့အဲ့ဒီဝိညာဉ်နယ်ပယ်ထဲကနေပြီးတော့မှငါဝိညာဉ်လူဖြစ်တဲ့ဆိုရရကိုသဘောပေါက်ပြီးတော့မှဝိညာဉ်အခွင့်အာဏာကိုကင်ဆွဲပြီးတော့မှကျွန်တော်တို့ကဆုတောင်းရမှာဖြစ်တယ်လို့ကျွန်မပြောခဲ့တယ်။ဥမာဆိုပါစို့အပြင်မှာငြိမ်သက်မှုမရှိဘူးလုံခြုံမှုမရှိဘူး။ဒါပေမဲ့သင်နေနေတဲ့ဝိညာဉ်နယ်ပယ်ဖယားသခင်ရဲ့ဖယားသခင်ရဲ့နိုင်ငံတော်ထဲမှာနေရကြတဲ့သူအာမင်အမြင့်ဆုံးသောဖယားရဲ့အထင်း၌နေရကြတဲ့သင်ကဘလို့မျိုးသင်ကဆုတောင်းရမလဲဆိုတော့အထဲမှာရှိနေတဲ့ဖယားသခင်ရဲ့ငြိမ်ဝတ်ခြင်းအထဲမှာရှိနေတဲ့ဖယားသခင်ရဲ့ကိုယ်ကာခြင်းစုံလင်ခြင်းကြွေဝခြင်းအလုံးစုံထဲကနေပြီးတော့မြင်ရတဲ့နေပဲကိုပြန်လည်ပြီးတော့ပူဆက်ဆဲရမှာဖြစ်တယ်။အဲ့ဒါကကျွန်တော်တို့ယုံကြည်သူတွေရဲ့အခွင့်အာဏာကိုအသုံးပြုတဲ့ပုံစံ။အာမင်။ဟယ်လို။ကျွေးဆဲမှာဘာတွေပြောတာလဲမသိဘူးနော်။အပတ်တိုင်းတဲ့ရင်တော့ကျွန်တော်တို့ကောင်းကောင်းနားလေတယ်။ကျွရှင်ပြန်တက်စရာမလိုဘူးပေါ့။ပြန်ပြီးတော့ရှင်းပြကြမလို့ဘူးပေါ့ဒါကြောင့်မို့ညီကိုမောင်မတွေဒီမှာယေရှုလှုပ်ခဲ့တဲ့အရာ၄ခုရှိတယ်တရားစရမှာဆုံးမဩဝါဒပေးတယ်ဒုတိယတစ်ခုကဧဝံဂေလိဟောတယ်တတိယတစ်ခုကနော်ဇရုတ်တစ်ခုကအဲ့ဒီအရာကိုမလုပ်သေး၍ပြိုလဲနေဦးမှာပဲဘာဖြစ်လို့ခရစ်ယာန်ဖြစ်ပြီးတော့အသက်ရှင်မှုပုံစံမပြောင်းလဲတာလဲခရစ်ယာန်ဖြစ်ပြီးတော့ယဉ်ကျက်တဲ့အရာမရောက်လာတယ်ဆိုတော့ခုနလေးခုမပါလို့ဒါကြောင့်ကျမတို့အတ္တတဲမှာမလောက်တဲ့မကင်တဲ့ခရစ်ယာန်မဖြစ်စေဘူးရန်အတွက်ဒီနေ့နှုတ်ကပတော်တင့်ကိုတိုက်ရိုက်စကားပြောနေခြင်းဖြစ်တယ်။သခင်ယေရှုရဲ့နီးလန်းတဲမှာအသက်ရှင်တတ်စေဖို့ဒီနေ့နှုတ်ကပတော်ကတင့်ကိုပြောနေခြင်းဖြစ်တယ်။အဲ့တော့ဖခင်ကအလုံးလုတ်တဲ့အခါမှာဒီလိုလေးတော့လုတ်တယ်ဒါကိုသိဖို့အတွက်အရေးကြီးတယ်။ဟာငါကလေဖခင်ရဲ့အခွင့်တကူအာဏာရပြီဆိုငါလိုက်လုတ်လိုက်ဦးမယ်။လုတ်ပြီးတော့မှငါအဖြစ်လူတွေတခါတည်းကြမ်းမာသွားတယ်ဆိုငါ TV screen ကြီးမှာပြလိုက်ပြီးတော့ငါကွတ်အဲ့တော့ဘာလို့ဆိုဖယားဘုံခိုးတယ်လို့ခေါ်တယ်တခိုးအမေတော့တစုံတစ်ခုပြောင်းလဲတဲ့အရာကိုမြင်လာပြီးနမိတ်လက္ခဏာဖြစ်လာပြီးဆိုရင်ကိုလုတ်တယ်လို့မပြောရအောင်ဖယားကိုဘုံပြရ Glory to you Jesus Amen ကျွန်မတနေ့ကျတော့မြစ်ကြီးနားမှာသွားပြီးတော့အစီခံတဲ့အခါမှာပထမဦးဆုံးအချိန်လို့ကျွန်မအဲ့လိုပဲသဘောနားလေတယ်ခရီးစဉ်အရင်များတော့နာနေဖြစ်ချင်တော့အဲ့မှာမျိုးသမီးတရားနာကန်းနေတာတစ်ဖက်ကနာကန်းတစ်ဖက်ကကြားရတယ်။ဒါနဲ့အဲ့လိုဒုတိယတန်းကျမတို့ကအရှိဆုံးတန်းမှာထိုင်နေပါစတာမက်လည်းပါတယ်။ဒုတိယတန်းမှာတော့အဲ့မျိုးသမီးထိုင်နေ။ဘာလို့ကျမတို့သတိထားမိလဲဆိုတော့တရားဟောတဲ့အချိန်မှာဘာသာပြန်ပေးရင်မြန်မာလိုဘာသာပြန်ပေးတယ်။ပြဿနာကသူကကချင်ဆိုတော့နားမလဲတော့သူ့ထပ်ပြီးတော့ဘာသာပြန်ပေးရတယ်။ဘေးနာတယောက်က။ဒါနဲ့ဘာသာပြန်တဲ့အခါမှာအရှိမရှိတဲ့ဆရာတွေကိုနှောက်ယှက်ဖြစ်မှာစိုးလို့ဆိုပြီးတော့ဘေးနာမှာဘာသာပြန်တဲ့သူကလည်းအတန်တော့သူထွက်ပါတယ်တော်တော်လေးကြေပါတယ်ကျမတို့အတွက်ပေါ့ဒါပေမဲ့ခုနအမျိုးသမီးအတွက်ကျတော့အဆင်မပြေတော့ဟဲ့ဟာအဲကချင်းလို့အေးရဘာလဲပေါ့ဒီလိုပုံစံနဲ့ပြန်ပြီးတော့ तू ကမေးတာဟာငါနားမလဲဘူးပေါ့သူ့လိုကချင်းလို့ तू ပြောတာပေါ့ဒါနဲ့ကျမလည်းလှည့်ကြည့်ဘာဖြစ်တာလဲဒါနဲ့မဟုတ် तू နားမလဲလို့အော်ဘာသာပြန်ပေးနေရအေးဟုတ်တယ်ဘာဖြစ်တာလဲ तू နားကဘာဖြစ်တာနားကတစ်ဖက်ကန်းနေတယ်တစ်ဖက်ကလေးနေတယ်တဲ့အော်အေးဝန်သားစရာပဲအဲ့လိုပြောလို့သူဖြစ်တာဝန်သားတာကိုပြောတာမဟုတ်ဘူးเนาะအဲစီစဉ်ခမ်းမတစ်ခုလုံးမှာအတန်တွေထက်ကြားရုံပဲဆိုကျွန်မသဘောပေါက်နေတာဒါနဲ့ခဏနေတော့ကျွန်မတို့တစ်ခါတည်းဆူတောင်းပေးတဲ့အချိန်မှာအဲ့ဒီအန်တီကိုကျွန်မတတိထားမိတစ်ချိန်လုံးသွားခမ်းမထဲမှာပေါ်ပူလာအဖြစ်ဆုံးပဲဒါနဲ့သူ့ကိုကျွန်မဆူတောင်းပေးပွင့်အတွက်ကျွန်မစိတ်နှလုံးထဲမှာဘာဖြစ်လာလဲဆိုတော့အယံတနာတဲ့စိတ်ဖြစ်လာတယ်တနာချင်းဂယုနာဆိုတဲ့အရာကမေတ္တာကိုရည်ညွှန်းနေခြင်းဖြစ်တယ်ပြန်ပြောမယ်เนาะအမှုဆောင်တဲ့အခါမှာနမိတ်လက္ခဏာတွေကိုဆေလွတ်တဲ့အခါမှာအခွင့်အာဏာကိုအသုံးပြုတဲ့အခါမှာမေတ္တာမပါရင်အခွန်ပဲတချို့ကကိုယ့်ရဲ့ဇာတိကိုယ့်ရဲ့တတ်နိုင်ခြင်းပေါ်ပူလာဖြစ်ခြင်းနဲ့စိတ်နဲ့ထောက်ပြီးတော့လှုပ်ဆောင်တဲ့အခါမှာတနေ့ယေရှုကနင့်ကိုငါမသိဘူးလို့ပြောတဲ့စင်းထဲမှာပါသွားစရာအကြောင်းရှိတယ်ဟုတ်လားအဲ့တော့နင့်ကိုငါမသိဘူးလို့ပြောသွားတဲ့စင်းရင်ထဲမှာမပါခြင်းလို့လုံးဝမလုပ်တာလည်းမဖြစ်ရအောင်အဲ့ဒါဆိုသာဓုသစ္စာရှိတဲ့ငယ်သားကမဖြစ်ပြန်တော့ဘူးကျွန်တော်ကျန်းစာကနှစ်ဖက်ဓာသွားဆိုတော့သိမ့်မှန်တာပဲအဲ့တော့ကျမကအဲ့ဒီအမျိုးသမီးကိုသူ့ကိုလက်ကလေးကိုကိုင်ပြီးတော့ကျမဆူတောင်းပေးဖို့နဲ့ပြင်ဆင်နေနေသူ့အယံတနာတော့ကျမအဲ့ဒီအမျိုးသမီးဆိုပေမဲ့တော်တော်လေးအသက်ကြီးပါတယ်အန်တီပေါ့အတော်ပေါ့သူ့ရဲ့နှဖူးနဲ့ကျမရဲ့နှဖူးလေးကိုထိပြီးတော့မှသူ့ရဲ့နားလေးကိုကျမကိုင်ပြစ်တယ်ကိုင်နေနေကိုရောဖရာရိုးရိုးလေးပဲအများကြီးဟာတခါတည်းအခြားသောဘာသာစကားတွေအများကြီးမပြောလိုက်ဘူးအတွင်းအားတွေအများကြီးမထုတ်လိုက်ဘာမှအများကြီးမလုပ်လိုက်ဘူးကျမဘာဖြစ်ဆိုကိုတော်ဖရာအတော်ရဲ့နားကိုကြားစီပါသူအာမင်းနဲ့အ
ချိန်မတောင်းဘူးအာမင်နဲ့အာမင်နဲ့ကျမကဆုတောင်းပေးတဲ့ကျမအတော်ဘာပြောလိုက်တာလဲအာမင်လေအတော်ကြားရတာလားကြားရတယ်လေအခုတော့မကြားရဘူးဆိုအခုကြားရတာလားဟုတ်တယ်ကြားရတယ်ဆုတောင်းပြီးတော့မယုံနဲ့အဖွဲကျမအနေကျမဘာလုပ်လဲဆိုတော့အတော်တကယ်ကြားလားလားကျမအရှင်နေနေချာကြားရတယ်အေးကြားရတယ်ဟုတ်ပဲနည်းနည်းတော့တက်ကြားလားဘာပြောလဲတက်တယ်ဟုတ်ပြီအတော်မဟုတ်သေးဘူးကျမအစင်ပေါ်ခဏနေကြတော့ပါစတာမက်ရှိနော်ပါစတာမက်ကြည့်ပါအောင်သူနားပြန်ကြားတယ်ဟောဝမ်းသာစရာပဲအမေတော့ကျမအံ့ဩနေတာအံ့ဩနေတာဘာဖြစ်လဲဆိုတော့ကိုမလောက်ဘူးဆိုတာသိတယ်လေကိုအားဖြင့်ထွက်လာတဲ့အရာတခုမဟုတ်ဘူးဆိုတာကိုသဘောပေါက်တဲ့အခါမှာဖယားမဘုံပေးဖို့ရကျမပြင်ဆင်တယ်ဒါနဲ့မျိုးသမီးနားတကယ်ကြားမကြားဆိုတဲ့အရာကိုဆက်ဆဲဖို့ရန်အတွက်မိုက်တွေပါတွေယူပြီးတော့မှကျမအတန်တိုးတိုးလေးလှုပ်လိုက်ကြားလာဒီလိုတွေလုပ်နေတာအဲ့အမျိုးသမီးကအဲ့ NDG ကကြားသွားတဲ့အခါမှာကျမဘာလို့လဲဆိုတော့အားလုံးထိုဖယားခင်ကိုဂျေဇုတင်အောင်အဲ့ဒါကဖယားကိုဘုံပေးခြင်းဖြစ်တယ်တစုံတစ်ခုနမိတ်လက္ခဏာဖြစ်ပေါ်လာတဲ့အခါမှာဖယားကိုဘုံပေးခြင်းမရှိဘူးဆိုရင်ဂျေဇုတို့ချီးမွမ်းခြင်းရစ်ကိုမပြုတ်ဘူးဆိုလို့ရှင်နောက်တဖန်ထုံမှုရာထပ်ပြီးတော့မဖြစ်လာတော့ဘာဖြစ်လို့လဲသိလားသခင်ယေရှုပြုတ်ခဲ့တဲ့တတ်သေးတွေကိုတဲ့ဝန်ခံပြောဆိုလိုက်ခြင်းအပြင်နောက်ထပ်ထပ်တူညီတဲ့တတ်သေးတွေထပ်ဖြစ်လာလိမ့်မယ်ဆိုလိုတဲ့အရာကနားကန်းတဲ့သူနားမကြားတဲ့သူနားကြားစေတဲ့ဖယားလို့သင်ကဝန်ခံလိုက်ရင်တက်သေးထူလိုက်ရင်အဲ့ဒီအဲ့တော့ဆက်ပြီးတော့ကျမတို့နှုတ်ကပတ်တော်ကိုကြည့်ရအောင်အဲ့တော့ယေရှုခရစ်တော်ကလှုပ်ဆောင်တဲ့အခါမှာမသဲ9:35မှာဒီလိုပြောထားတယ်ဖတ်ပါဦးယေရှုသည်တရားစရတော်၌ဆုံးမဩဝါဒပေးလျက်နိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုဟောလျက်လူများခံရသောအနာရောဂါအမျိုးမျိုးတို့ကိုမြိမ့်စေလျက်မြို့ရွာရှိသည်များကိုဒေသစာ၏လေ့လေတော်မူ၏လူအစုအဝေးတို့ကိုမြင်တော်မူလေဘာစိတ်ရှိတာလဲတနာခြင်းစိတ်ရှိတော်မူ၏။ဝါကြွားသောစိတ်နဲ့ဆိုဘုရားအလုံးမလုပ်ဘူး။ဂုံပြိုင်သောစိတ်နဲ့ဆိုဘုရားအလုံးမလုပ်ဘူး။ကိုယ့်ရဲ့မာနကြောင့်ဆိုဘုရားအလုံးမလုပ်ဘူး။ငါအသင်းဟောဆရာဖြစ်နေလို့ဆိုပြီးတော့ဂုံတူးရခဲ့တဲ့ဘုရားအလုံးမလုပ်ဘူး။ဘုရားအလုံးလုပ်တဲ့ပုံစံကရှင်းရှင်းလေးပဲတနာခြင်းဂယုနာစိတ်ရှိမရှိကိုယ့်ကိုယ်ကိုအရင်မေးဖို့ဖြစ်တယ်။အာမင်။လူတွေကိုအမှန်တကယ်တနာတက်လာပြီတကယ်ချစ်တက်လာပြီဆိုအဲ့ဒီချစ်ချင်းမေတ္တာထဲကနေပြီးတော့အခွင့်အာဏာအသုံးပြုလိုက်တဲ့အခါမှာထူးခြားမှုဘုရားသခင်ကဖြစ်ပေါ်စေနမိတ်လက္ခဏာဖြစ်ပေါ်စေတယ်။ကဲအဲ့တော့ယေရှုလုတ်တဲ့အတိုင်းလုတ်ဖို့နဲ့တင့်ကိုဘုရားသခင်အလိုတော်ရှိသလား။ကဲအဲ့တော့ယေရှုခရစ်တော်နမိတ်လက္ခဏာနည်းနည်းလေးပဲလုတ်တယ်လို့ထင်မှဆိုလို့ကျွန်မနည်းနည်းလေးစာရင်ပြုစုထားတယ်။38ခုကိုတွေ့ရတယ်။အဲ့တော့ကဲကျွန်တော်တို့အားလုံးเนาะဒါကျမ်းစာကကျမတို့ခရစ်ဝင်ကျမ်းကဘယ်နှကျမ်းရှိလဲဆိုတော့၄ကျမ်းရှိတယ်ဟုတ်ပါသလားအဲ့ဒီ၄ကျမ်းရှိနေတဲ့အခါမှာဟိုဘက်ကျမ်းစာထဲမှာပေါ်လာလိုက်ဒီဘက်ကျမ်းစာထဲမှာပေါ်လာလဲဆိုဘယ်ဖြစ်ဖြစ်ကတူတာလဲမတူတာလဲဆိုတော့တိတိချာချာသိနိုင်ဖို့နဲ့38ခုလုံးကိုကျမဒီနေ့ဒီနေရာမှာเนาะရေးထားတယ်အဲ့တော့ပထမတစ်ခုကပထမအဦးဆုံးလုပ်ခဲ့တဲ့တစ်ခုကဘာလဲဆိုတော့ရေကိုစပြည့်ရေဖြစ်စေတာအဲ့တော့အဲ့လိုနမိတ်လက္ခဏာမျိုးကသခင်ယေရှုပဲလုပ်နိုင်တယ်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျမ်းညိုးနဲ့အတိအကျကျမရေးထားတဲ့အိမ်ရောက်ရင်ဖတ်ပါယေရှုနမိတ်လက္ခဏာတကယ်ပြုခဲ့တယ်ဆိုတဲ့အရာကိုသတိရစေချင်လို့ဒုတိယတစ်ခုကပါလေအနာဆွေးသောအမက်ဤသားကျမ်းမာခြင်းရတယ်တတိယတစ်ခုလူဤအထဲကညစ်ညူသောနတ်ကိုနင်ထုတ်ခြင်းယေရှုလုပ်သလားနတ်ဆိုးနင်ထုတ်တာယေရှုလုပ်သလားဒါဆိုယေရှုလုပ်ရင်နတ်ဆိုးနင်ထုတ်ဖို့အတွက်တင့်ကိုဘုရားလှုပ်စေခြင်းလားအဲ့ဆိုယေရှုကဒီလိုပြောထားတယ်ငါ့ကိုမြင်တဲ့သူကခမဲတော်ကိုမြင်နေတယ်ယေရှုကိုမြင်ဘယ်သူကိုမြင်တာလဲဆိုယေရှုပြုတဲ့အမှုကိုသင်ပြုတယ်ဆိုရင်လူတွေဘယ်သူကိုမြင်မှာလဲခမဲတော်ဖခင်ကိုမြင်မယ်ယေရှုကိုမြင်မယ်ဟုတ်လားမဟုတ်ဘူးလားဒါဆိုသင်လှုပ်ခြင်းနဲ့တိုင်းသင်လှုပ်နေရင်သင်ကိုပဲမြင်နေမှာပေါ့အဲ့တော့ဖခင်ကဘာဆက်ပြောလဲဖတ်ပါဦးဖျားနေတော့ပေတရုယောက်မကိုကျမ်းမာစေခြင်းအနာငိမ့်ခြင်းနဆိုးနေထုတ်ခြင်းဒါကပေရနောင်မြို့မှာဖြစ်ခဲ့တဲ့ရာဖြစ်တယ်ထပ်ပြောပါဦးကင်းနေတဲ့အိုင်နာငါဖန်းခြင်းငါဖန်းနေဆိုရိုးရိုးဖန်းတာမဟုတ်ဘူးငါလုံးဝမရတဲ့တညလုံးဖန်းလို့မရတဲ့အခြေအနေမှာမှပိုက်ကိုစုပ်ပြတ်တဲ့အထိငါရစေတဲ့အဖြစ်ပြက်ကိုပြောနေတာနူနာတဲ့အားတန်ရှင်းစေခြင်းနူနာယောဂကုလို့မရတဲ့ခင်မှာယေရှုခရစ်တော်ကနူနာတဲ့ကိုတန်ရှင်းစေခဲ့တယ်နောက်တစ်ခုဆက်ပြီးတော့တွားရအောင်ကြည်ကြည်လေးဖတ်ပါဦးတမူဤလက်ချေသေးသည့်အနာရသောငယ်သားကိုကျမ်းမာစေခြင်းကိုလက်ချေသေးတော်သူအားကျမ်းမာစေခြင်းမြို့တွေမတူနောက်တစ်ခု30လက်ရလက်သေးတော်သူအားကျမ်းမာစေခြင်းဒီနေ့လက်တွေခြေတွေမကောင်းတဲ့သူတွေအားလုံးကိုဘုရားသခင်လက်တွေခြေတွေပြန်ကောင်းစေဖို့နဲ့ယခုပြန်အနာရောဂါငြိမ်းခြင်းတင်းပေါ်မှာတက်ရောက်ပါစေ
မုံဆိုးမ၏သားကိုအသက်ရှင်စေခြင်းမုံတိုင်းကိုမြိမ့်စေခြင်းလေကောင်နှဆိုးကိုဝတ်ထဲသို့ဝတ်ထဲမဟုတ်ဘူးနော်ဝတ်ထဲသို့နှင်ထုတ်ခြင်းစနေနေ့ပလုံးသွေးသွနာဆွေးသူအားကျမ်းမာစေခြင်းဟယ်လိုအသွေးယောဂနဲ့ဆိုင်ရင်လေယေရှုကူနိုင်တယ်ဟယ်လိုဆက်ပြီးတော့ဖျက်ရအောင်ဆက်ပြီးတော့ဖျက်ရအောင်ယာဤရုသမီးကာဤရုမရှိဘူးเนาะယာဤရုသမီးကိုအသက်ရှင်စေခြင်းမျက်ကန်းနှစ်ယောက်အားမျက်စိဖက်ပါဖက်ပါဘာလို့ကျမဖက်ခိုင်းလဲသီးလားခဏလေးခဏလေးဘာဖြစ်လို့ဖက်ခိုင်းလဲသလားယုံကြည်ခြင်းသည်ကြားနာခြင်းအားဖြင့်ကိုယ်ဝိညာဉ်ကိုကိုပြန်ပြောပြဖခင်လုတ်ခဲ့တဲ့တက်တွေကိုမမှတ်မိမှာဆိုလို့ပြန်ပြောပြအဲ့ဒီအချိန်မှာတင်းအသက်တာထဲမှာယုံကြည်ခြင်းအားကြီးလာလိမ့်မယ်ကဲဆက်ပြီးတော့ဖက်ရအောင်စကားအတော်သူအားနှုတ်ကိုဖွင့်ခြင်းပေးသေးတဲ့အိုင်နာမှာ38နှစ်ပတ်လုံးလက်ချေသေးတော်သူအားကျမ်းပါစေခြင်းမုံငါးလုံးနဲ့ငါးနှကောင်အမျိုးသား9000အမျိုးသမီးနဲ့ကလေးများအားကျွေးမွေးခြင်းတခင်ဖျားရေပေါ်၌လမ်းကျမတို့ကိုကိုရဖျားရေပေါ်မှာလဲလမ်းလျှောက်နိုင်တယ်ဟယ်လိုအောစရာကောင်းတော်ဖျားဖြစ်တယ်ကဲဆက်ပြီးတော့ဖတ်ပါဦးကင်းနေတဲ့တွင်လူနာများအဝတ်တော်ကိုတို့၍ကျမ်းမာခြင်းယေရှုရဲ့လက်နဲ့တို့မှကျမ်းမာတာမဟုတ်ဘူးယေရှုအဝတ်ကိုလာတို့လို့ရှင်လဲကျမ်းမာခြင်းတကိုးတော်ကကူးဆက်တယ်ဟယ်လိုကိုခနာကိုဘင်းတော်ကိုရောက်လိုက်တဲ့အချိန်မှာအရက်နဲ့နေထွက်နေလားဒါမှမဟုတ်ဘိတ်သိမ့်နဲ့ဆိုင်တဲ့အနက်နေထွက်နေလားကိုခနာကိုဘင်းတော်ကိုကတ်လိုက်တဲ့အချိန်မှာဆက်လိုက်အနက်နေနဲ့ဒါမှမဟုတ်မူရစေဝအနန်းနေနဲ့ယုံကြည်သူတယောက်ဖြစ်မှာလားဒါမှမဟုတ်သင်ဘေးနားကိုကတ်တဲ့သူကသင်ရဲ့အဝတ်အစားကိုထိလိုက်တာနဲ့ဖခင်ရဲ့တကောတော့ဖခင်ရဲ့မျက်မှောက်တော့စီးစင်းနေရမဖြစ်စေချင်ဘူးလားဟာလေလုယာမြင်ယုံကြည်ပါသင်အင်ဂျီစားလို့ဒီတစ်ချက်လောက်ကြည့်လိုက်လာကိုင်းတာနဲ့အဲ့ဒီယောဂပဲပျောက်သွားတာအဲ့ဒါယေရှုသင်ရဲ့အသက်တာထဲမှာအလုံးလုံးချင်တဲ့ပုံစံဒါပေမဲ့ကိုရီကဘလို့ဖြစ်နေဆိုလူတွေနဲ့ခက်ခွက်ခွာနေချင်တာအဲမဲ့တော့ဖခင်ကတဲ့လူတွေအနာကိုသွားပြီးတော့မှတဲ့အဖြစ်လူတွေပြောင်းလဲစေချင်တာဒါပေမဲ့ကျမတို့ကဘာလုပ်ချင်လဲဆိုတော့ဘသူနဲ့မှအပေါင်းအသင်းမဖွဲ့ချင်ဘူးခရစ်ယာန်ဆိုတာတယောက်တည်းယက်တည်လို့မရဘူးခရစ်ယာန်ဆိုတဲ့အရာကခရစ်တော်ရဲ့ကိုခန္ဓာဖြစ်တဲ့အသင်းတော်ထဲမှာနေဖွဲ့တဲ့ဖခင်ကင်ကတဲ့ကိုခွဲခံထားတာအသင်းတော်လို့ခေါ်တဲ့နေရာပြင်ပကိုသင်ရောက်သွားတယ်တပြိုင်တည်းသင်ပဖြစ်သွားမလဲသိလားညီကိုမမတို့အဲ့ဒါကိုအသေးလို့ခေါ်တယ်ငါနဲ့ကွာနေအဘေအမှုကိုများမတတ်နိုင်ကြဒါကြောင့်မလို့အသင်းတော်နဲ့ခွာနေပြီးတော့ကိုယ့်အကိုတယောက်တည်းတိဆောက်ချင်တော်သူများသင်အနေနဲ့မတတ်နိုင်တာမထူးဆန်းဘူးဘာကြောင့်လဲအသင်းတော်နဲ့မချိတ်ဆက်ထားဘူးတနည်းအားဖြင့်ခရစ်တော်ရဲ့ကိုယ်ခန္ဓာနဲ့မချိတ်ဆက်ထားဘူးအာမင်ဟာတချို့ေနားလေတလူလူပဲဆက်ပြီးတော့ဖယားရှူရီပိနေပီသူဤတမိအားမဆိုးနှင်ထုတ်ခြင်းနားပင်း၍စကားအသောသူကျမ်းမာခြင်းအမျိုးသား4000အမျိုးသမီးနှင့်ကလေးများအားကျွေးမွေးခြင်းပေတီတရာအရ၌ရှိသောသူအားမျက်စိမြင်စေခြင်းအမိ120ထဲကမျက်စိကန်းသူအားရှွန့်လူး၍ကျမ်းမာစေခြင်းညစ်ညူးသောနက်ဆွဲသောသူအားကျမ်းမာစေခြင်းငါးပါးဆက်ထဲမှဒင်းကရစေခြင်းအဲ့တော့ဒီနေရာမှာကြည့်ကြည့်လိုက်ကျမအခုပြသွားတဲ့အချက်တိုင်းမှာပို့ပြီးတော့များတဲ့အမှုရာကနမိတ်လက္ခဏာတွေအများကြီးရှိတဲ့ထဲမှာကျမ်းမာခြင်းနဲ့ဆိုင်တဲ့အရာနဆိုးနှင်ထုတ်ခြင်းနဲ့ဆိုင်တဲ့အရာပို့များလားမများဘူးလားများတယ်ပို့ပြီးတော့ယေရှုလှုပ်လားမလှုပ်ဘူးလားဒါဆိုယေရှုကပို့ပြီးတော့အဲ့ဒီအရာတွေပေါ်မှာဦးစားပေးပြီးတော့ तू လှုပ်ဆောင်နေဆိုတဲ့အကြောင်းယေရှုကိုရှိရမှာပေါ့ကဲဆက်ပြီးတော့ဖတ်ရအောင်မျက်စိကန်း၍အာစေသောဝိညာဉ်ကိုနှင်တို့အစေသောဝိညာဉ်မဟုတ်ဘူးနော်အာစေသောဝိညာဉ်နှက်ဆွေး၍ကြောကုံသောအမျိုးသမီးချမ်းမာခြင်းရေပြင်းနာဆွဲသူအားဥပုံတွေတွင်ချမ်းမာစေခြင်းလူနု၁၀ယောက်ကိုချမ်းမာစေခြင်းလာဇရုကိုအသက်ရှင်စေခြင်းဗာတိမဲမျက်စိမြင်ခြင်းသင်းမောတဖန်းပင်အားသွေးချောက်စေခြင်းအဖန်းခံရစေယေဘရဟိနေအိမ်မှာစကလုံးတစ်လုံးကြံခဲ့တဲ့ယေဘရဟိဂျွန်အားနော်စာရေးတဲ့သူတွေလည်းအများကြီးဖြစ်နေလို့နော်ကြံခဲ့တာဖြစ်လိမ့်မယ်ပြန်ဖက်ပါအောင်အဖန်းခံရစေယေဘရဟိဂျွန်နရွက်အားဆက်ပေးခြင်းရှင်ပြန်ထမြောက်ပြီးနောက်တိဘေရိအိုင်၌ငားများရစေခြင်းယေရှုခရစ်တော်က तू အသက်ရှင်နေတဲ့အချိန်ကာလအမှုဆောင်တဲ့အချိန်ကာလမှာပဲနမိတ်လက္ခဏာတွေကိုပြုတာမဟုတ်ဘူးအဖန်းခံရတဲ့အချိန်မှာလည်းကျမ်းမာခြင်းနဲ့ဆိုင်တဲ့နမိတ်လက္ခဏာကို तू လုပ်နေစေပဲ
တနည်းအားဖြင့်ဖယားသခင်ရဲ့အခွင့်အာဏာကိုတင့်ကိုတုံးစေခြင်းလည်းလို့ဖယားပြောနေတာအရင်ခက်ခဲနေတဲ့အချိန်မှာလဲအဲ့ဒီတကိုးတော့တတ်နိုင်ခြင်းကိုဆေလွတ်ဖို့နဲ့ဖယားသခင်ကအလိုတော်ရှိတယ်ရှင်ပြန်ထမြောက်သွားတယ်ဆိုလိုတဲ့အရာကကျမတို့ရဲ့အပြစ်အတွက်လဝါကတိုင်ပေါ်မှာအသေးခံပြီးသုံးရမြောက်တဲ့နေ့မှာတေခြင်းကိုရှင်ပြန်ထမြောက်လာတဲ့အချိန်မှာလဲယေရှုနမိတ်လက္ခဏာလုံနေစေဖြစ်တယ်အဲ့ဒီနမိတ်လက္ခဏာလုံခြင်းအမှုရဟာအခုအချိန်ဒီမရက်တန်းဒါပေမဲ့တချို့သောသူတွေကဘလို့သင်လဲဆိုတော့အဲ့ဒီຢာတွေအားလုံးကကြံခဲ့ပြီလို့ပြောတယ်ဒါဆိုသူယေရှုခရစ်တော်ရဲ့လှူဆောင်ချက်ကိုစန့်ကျင်တာနဲ့အတူတူပဲအဲ့ဒီယေရှုခရစ်တော်ကတေခြင်းတစ်ဖက်ကိုရောက်ပြီးတော့မှရှင်ပြန်ထမြောက်လာတဲ့အချိန်မှာတော့မှဘာလုပ်ခဲ့လဲနမိတ်လက္ခဏာကိုလုပ်ခဲ့တယ်ဘေးနားမှာရှိတော်သူကိုပြောပါတင့်ကိုဖခင်သခင်ကဝိညာဉ်ရေးရအခွင့်အာဏာကိုသုံးစေခြင်းနဲ့အာမင်အဲ့တော့ကျမတို့ကိုတုံးစီခြင်းတယ်လို့ပြောတဲ့အခါမှာကျမ်းစာထဲမှာကြည့်လိုက်တော့ယေရှုကတပည့်တော်၁၂ယောက်ကိုလည်းအတုံးပြုဝင်အတွက်ဆေးလွတ်တယ်ဖတ်ပါအောင်မသဲ36ကနေ8သူကဖတ်မယ်ဣသေလအမျိုးပြောင်းလဲသောသိုးများရှိရာသို့အရင်သွားကြလော့သွားစဉ်တွင်ကောင်းကင်နိုင်ငံတော်တည်လူနီးပြီဟုတရင်ကြားပြောကြလော့နာသောသူတို့အားချမ်းသာပေးကြလော့သေသောသူတို့ကိုထမြောက်စေကြလော့နှူသောသူတို့ကိုတန်ရှင်းစေကြလော့နတ်ဆိုးတို့ကိုလည်းနင်ထုတ်ကြလော့သင်တို့သည်အဖုံးမပေးဘဲကျေးဇူးတော်ကိုခံရကြပြီဖြစ်၍အဖုံးမခံဘဲပေးကမ်းကြလော့ကျေးဇူးတော်အထဲထဲမှာကြမ်းမာခြင်းလဲပါတယ်နတ်ဆိုးနင်ထုတ်ခြင်းလဲပါတယ်ကျေးဇူးတော်အထဲထဲမှာအေဝံဂေလိတရားဟောခြင်းတစ်ခုပဲမဟုတ်ဘူးအာမင်ကဲအဲ့တော့အခွင့်အာဏာပေးခြင်းနဲ့ပတ်သက်ပြီးတော့မဿဲ28 18ကနေ19ကိုဖတ်ကြပါဦးယေရှုသည်အနီးအပါသို့ချင်းတော်မူပြီးလင်ကောင်းကင်ပုံ၌၎င်း၊မြေကြီးပုံ၌၎င်း၊စီရင်ပိုင်သောအခွင့်တကောရှိသမျှကိုငါခံရပြီ။အဲ့ဒီအခွင့်တကောကဘသူလက်ထဲမှာရှိလဲ။သခင်ယေရှုခရစ်တော်လက်ထဲမှာရှိတယ်။အဲ့ဒီအခွင့်တကောအာဏာရထားတဲ့ပုဂ္ဂိုလ်ကဘာပြောထားလဲဆိုတော့ဆက်ပြီးတော့ဖျက်အောင်။သင်တို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလျက်ခမဲတော်၊သားတော်၊သက်ရှင်သောဝိညာဉ်တော်ဤနာမ၌ဗတ္တိဇံကိုပေးကြလော့။အဲ့ဒီအဆက်ရှိသေးတဲ့မာကု16 14ကနေ18မှာပြောထားတယ်ဖတ်ပါဦး။ထိုနောက်တကြိမ်နှစ်ပတ်တပါသောသူတို့သည်ဇပွဲ၌လောင်းကြစဉ်တွင်ကိုတော်ကိုပြ၍ထမြောက်လျက်ရှိသောကိုတော်ကိုမြင်သောသူတို့၏စကားကိုမယုံသောကြောင့်သူတို့ကိုမယုံတတ်သောစိတ်ခိုင်မာသောစိတ်ကိုဆုံးမ၍အပြစ်တင်တော်မူပြီးမှပြောပါဦးတင်တို့သည်လောကီနိုင်ငံအရရဲ့ရှိသမျှသို့သွား၍ဝိနည်းတော်အပေါင်းတို့အားအေးဝံဂလိတရားကိုဟောကြလော့ယုံကြည်၍ဗတ္တိဇံကိုခံတော်သူသည်ကဲတင်တော်မူခြင်းသို့ရောက်လက်တံမယုံကြည်သောသူမူကားအပြစ်စီရင်ခြင်းကိုခံရလက်တံယုံကြည်သောသူတို့၌ဖြစ်အံ့သောနမိတ်လက္ခဏာဟုမူကားငါ၏နာမကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်ကြလက်တံထူးခြားသောဘာသာစကားမျိုးတို့ကိုပြောကြလက်တံမွေတို့ကိုဖန်ကန်ကြလက်တံသေစေတတ်သောအစိတ်အတော့ကိုတောက်စားလျင်ဘေးဥပန်းနှင့်ကင်းလွတ်ကြလက်တံမကြမ်းမမာသောသူတို့အပေါ်မှာလက်ကိုတင်၍ချမ်းသာပေးကြလက်တံဟုမိန့်တော်မူ၏အဲ့တော့ဖယားပြောတာရှင်းရှင်းလေးပဲဤလောကနဲ့ဆိုင်တဲ့ကောင်းကင်မြေကြီးအခွင့်တကောအာဏာအလုံးကလက်ထဲမှာရှိတယ်ဒါပေမဲ့အဲ့ဒီအခွင့်တကောအာဏာကိုပြန်လဲအသုံးပြုဖို့ရန်အတွက်လက်ဆင့်ကမ်းခြင်းခံရတဲ့သူကသင်နဲ့ကျွန်ုပ်ဖြစ်တယ်ဒါကြောင့်မလို့ကျမ်းစာထဲမှာဘလို့ပြောထားဆိုယုံကြည်သောသူတို့၌ဖြစ်ရမယ့်နမိတ်လက္ခဏာရှိတယ်တဲ့မယုံကြည်သောသူတက်မဟုတ်ဘူးယုံကြည်သောသူတက်ဒီနေ့တဲ့ဟာတခေယေရှုခရစ်တော်ကိုယုံကြည်ရဲဆိုအဲ့ဒီနမိတ်လက္ခဏာတည့်ရဲ့အထဲထဲမှာစီးဆင်းဖို့ ਨੇ ဘုရားသခင်အလိုတော်ရှိတယ်။အာမင်။ဟာလေလုယာ။အဲ့ဆိုငါစမ်းကြည့်လိုက်ဦးမယ်စမ်းကြည့်လိုက်ဦးမယ်မဟုတ်ဘူး။ဘုရားပြောတဲ့စကားကိုယုံဖို့ပဲလိုတာ။အတွင်းအားတွေထုတ်စရာမလိုဘူး။စူးစမ်းပြီးတော့လှုပ်စရာမလိုဘူး။ genuine ဖြစ်တဲ့ဆုတောင်းတန်ထဲမှာဘုရားအလုပ်လုပ်တယ်။ရိုးရှင်းတဲ့ဆုတောင်းတန်ထဲမှာဘုရားသခင်အလုပ်လုပ်တာဖြစ်တယ်။ကဲတော့ဒီနေ့ဒီထဲမှာမကျမမရှိတဲ့သူတွေရှင်လက်မြောက်ပြပါခေါင်းကြိုက်တာလည်းရတယ်ဇက်ကြောတက်တာလည်းရတယ်ဒူးကောင်းနာတာလည်းရတယ်ခါကြိုက်တာလည်းရတယ်တင်းရဲ့အတက်တာထဲမှာကင်ဆာရောဂါဖြစ်နေတာဆိုရင်လက်မြောက်လို့ရတယ်ဆရာဝန်လက်လျှော့အရှုံးပေးထားတယ်ဆိုရင်လက်မြောက်လို့ရတယ်ဘာဖြစ်လို့လဲဆိုတော့ယေရှုခရစ်တော်ကသူ့စီကိုလာတဲ့သူကိုသူကကျမ်းမာခြင်းပေးတယ်အဲ့တော့ဒီလိုပြောလိုက်တဲ့အခါမှာသူတွေကကျမကိုပြောလိုက်မယ်ဒါဆိုရင်ငါကြိုက်တယ်လို့စားမယ်ငါကြိုက်တယ်လို့နေမယ်ငါ့ကိုချက်ချင်းကျမ်းမာခြင်းပေးဆိုရင်အဲ့ဒါဘုရားနီးလည်းမဟုတ်ဘာနဲ့သွားတူလဲဆိုတော့ငါကြိုက်တယ်လို့အပြစ်လုပ်မယ်။နေကအပြစ်လွတ်ချင်းရှင်ပဲ။အဲ့တော့ငါကြိုက်တယ်လို့အပြစ်လုပ်ပြီးနေအပြစ်လွတ်ပေးလို့ပြောတာနဲ့တူတယ်။တနည်းအားဖြင့်တကယ်နောင်တမရတဲ့သူကိုဘုရားကအပြစ်ခွင့်လွတ်ပေးလို့မရတယ်လို့ပဲ။တနည်းအားဖြင့်တင်းရဲ့အတ္တထဲမှာခွင့်လွတ်ချင်းဆိုတဲ့အရာကမစည်းစင်းတယ်လို့ပဲ။ကျမ်းမာခြင်းနဲ့ပတ်သက်တဲ့အရာလည်းဒီအတိုင်းပဲဖြစ်တယ်။ဘုရားဖွင့်ပြပါစေ။
အဲ့တော့တင်းရဲ့ခန္ဓာကိုယ်ကိုဘုရားသခင်ကဘာလို့စေခြင်းလဲဆိုတော့ထိမ့်သိမ့်စေခြင်းနဲ့ဒါပေမဲ့မထိမ့်သိမ့်ပဲနဲ့ပြည်တစားနဲ့သွားအိမ်မယ်အိတ်ဆိုင်ပြီးရလာတာမဆန်းဘူးဟယ်လိုမှန်လားတခါတည်းတကြားတွေကိုဆိုပါစို့လူတယောက်ကတက်တန်း80မှာတကြားကိုပိတ်တာ80ပဲစားရမယ်ဆိုပါစို့ဒါပေမဲ့တင်ကအခုမှအသက်20ပဲရှိနေသေးတယ်ပိတ်တာ80ကိုစူးစားထားရင်တော့နောက်ထပ်တက်တန်းမှာစားလို့မရတော့ဘူးလေဆိုလို့ရကစီဂျိုယောဂရတာမဆန်းဘူးဒါပေမဲ့အဲ့ဒီအထဲတဲကနေကိုကြိုက်တယ်လို့မနေဘဲနဲ့ကိုဖြစ်ချင်တယ်လို့မလုပ်တော့ဘဲနဲ့ဖယားသခင်နှုတ်ကပတ်တော်ထဲမှာပြောထားတဲ့အတိုင်းကျမတို့ကအသက်ရှင်မယ်ဆိုရင်မိမိကိုယ်ကိုစောင့်ရှောက်ပြီးသားဖြစ်လိမ့်မယ်အဲ့ဒီစောင့်ရှောက်ခြင်းထဲကနေသင်ဟာတစုံတစ်ခုဒီလောကနဲ့ဆိုင်တဲ့ယောဂတစ်ခုခုဝင်လာပြီးဆိုရင်သင်နေတဲ့အဲ့ယောဂကိုဆုံးမလို့ရတယ်အဲ့ယောဂကိုနှင်ထုတ်လို့ရတယ်အဲ့ယောဂကိုအမိန့်ပေးလို့ရတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ကိုလည်းဖယားသခင်ကမကျမ်းမမှာခြင်းထဲကနေကျမ်းမဈေးခဲ့တဲ့အတွက်ကြောင့်လို့ကျမဒီသက်တွေကိုခံနေခြင်းဖြစ်တယ်Amen. တချို့သောသူတွေဒါကျမ်းမာခြင်းနဲ့ပတ်သက်ပြီးတော့ပေါ့တချို့သောသူတွေအိမ်မှာဆိုရင်အတန်နေကြရတယ်လေဟိုတနေ့ကဟိုတလောကမေရီတို့အိမ်မှာเนาะဆရာမတော်ဆုတောင်းပေးတယ်မေရီဆိုတာဆရာမညီမဆရာမပါစတာမေရီကိုပြောတာမဟုတ်ဘူးနောက်တဲ့အဆိုတော်တယောက်ရှိသေးတယ်မေရီအခုဒီမှာထိုင်နေတယ်သူ့အိမ်မှာခဏခဏတကားလာခောက်တယ်အိမ်ခန်းထဲမှာเนาะပြီးရင်အတန်နေနဲ့စကားလာပြောတဲ့ຢာတွေရှိတယ်ခနာကူလာပြရတဲ့ຢာတွေရှိတယ်။အဲ့လာကို तू ကမတောင်းနဲ့တူတယ်။ဆီမလာတောင်းပေးဆိုတော့သွားတောင်းတာပေါ့။အဲ့တုန်းကလည်း तू နဲ့ကိုနဲ့ကတိတ်ပြီးတော့စကားတွေမပြောပြဖြစ်ဘူးเนาะ။ဟိုမပြောဖြစ်တော့အေးပေါ့လေ။ तू ကတောင်းစီခြင်းနဲ့ဆိုတော့လည်းသွားတောင်းအောင်ပါပေါ့။အမှန်တော့စုစန်းနာမည်၌ဖြစ်အပ်သောနာမည်လက္ခဏာလား။ယုံကြည်သူတို့၌ဖြစ်အပ်သောနာမည်လက္ခဏာလား။တင်းနှင်ထုတ်ရင်ထွက်ရမှာ तू ။တင်းလက်ခံလို့နေနေတာ။တင်နာထောင်လို့စကားပြောနေတာတင်နေရာပေးထားလို့သူဝင်နေတာမဆန်ဘူးအဲ့တော့ကျမတို့လုပ်ရမယ့်အရာကနှဆိုးဝိညာဉ်ဆိုးဆိုဘာလုပ်ရမှာလဲနင်ထောက်ရမယ်အိမ်ထဲမှာတရရောက်ကအတန်တွေကြားနေတယ်နော်ငါဖာအတန်တွေလည်းမသိဘူးကြားနေတယ်ယူးကြောင်ကြောင်ဖြစ်နေတဲ့ပုံစံအဲ့ဆိုတင်ရအဲ့ဒါကိုမြင်တဲ့အခါမှာလေအာအေးအဲ့လိုမျိုးပဲနေစိတ်ကြယောဂဖြစ်နေရတဲ့တူတယ်ဆေးတောက်လိုက်ဆိုရင်ဆက်ပြီးတော့နေမှာပဲနေတာမဆန်ဘူးမကြခင်အဲ့လိုယူးတော့မှာအဲ့တင်ကဘာလို့ရမလဲဆိုတော့မာနကိုဝင်ခွင့်မပေးဘူးရန်အတွက်သတိရှိရမှာဖြစ်တယ်အာမင်အာမင်ကျွန်မမမိသေးတယ်ကျွန်မအရင်တော့ကသူများအိမ်မှာငှားနေတဲ့အချိန်တော့အိမ်အောင်စကြတဲ့အချိန်တော့အဲ့ဒီတိုက်ခန်းလေးမှာကျွန်မနေတာပေါ့နော်အမြင့်ဆုံးပဲဟိုကောင်းကင်နိုင်ငံတော်နဲ့နီးတယ်တော်တော်လေကားတက်ရတယ်ကျွန်မအိမ်ကိုပြန်ရောက်ပြီဆိုကျွန်မအိမ်တော့ဆီယမလုတာကို horizon မှာဆီယမလုတယ်ကျွန်မမျိုးသားကအမှုတော်ဆောင်ဆိုတော့ကျမအေးပေါ့တနေ့ကအိမ်မှာမရှိဘူးသူလည်းအမှုတော်ဆောင်ဆိုထွက်နေတာပေါ့တနေ့ဖြစ်ချင်တော့ကျမအိမ်ကိုပြန်ရောက်ပြီဆိုရင်ဘလို့ခံစားရလဲတလားအကောင်းလေးလေဘေးနာဖြတ်ပြေးတဲ့ရတာကျမခံစားညပတ်ဆိုလို့ရှင်လေကျမဗာမြင်ရလဲဆိုတော့ဆရာစောဒီဟာပုံစံရောင်ဆောင်ထားတဲ့သူကိုကျမမြင်ရတယ်အဲ့မတကယ်ရှိလားဆိုမရှိဘူးအိမ်ကတော့ခတ်ထားတာပေါ့အမြင့်ဆုံးလေဘယ်သူမှတက်လာလို့အဆင်မပြေဘူးအဲ့တော့ကျမဒါတကယ်ဖြစ်ဖြစ်နော်ကျမကဟာစံစာတွေလည်းအလုံးသိပါတယ်အဲ့တော့ကျမကပထမပိုင်းစာရတော့တိတ်ပြီးတော့မနင်ထုတ်သေးဘူးလက်ခံထားတာလေဒါနဲ့နောက်ပိုင်းကျတော့ကျမဘာလုပ်လဲဆိုတော့အိမ်တကားကိုဖွင့်ပြီးဆိုတာနဲ့ငါပြန်လာပြီးငါနေရာမှာတို့နေကြအကြောင်းမရှိဘူးယေရှုနာမ၌တို့ထွက်အဲ့ချိန်ကစပြီးလုံးဝရှင်းရှင်းလင်းလင်းတန့်ရှင်းရေးဖြစ်သွားတယ်တချို့ကအဲ့လိုမျိုးမဟုတ်ဘူးကြောက်နေတာကြောက်နေတာဆံမလာနောက်တစ်ခါဆိုမလာဘူးကိုယ့်ကိုဆုတောင်းအာမင်တကယ်ပြောတော့နောက်တစ်ခါမလာဘူးဖခင်ရှိခိုးဖို့အတူတူကအာကျေးဇူးချီးမွမ်းမယ်ဆိုလာခဲ့မယ်နှဆိုးနေထောက်တယ်ဆိုတဲ့အရာကယုံကြည်သူတွေရဲ့သဘာဝဖြစ်ရမယ်လှုပ်ရိုးလှုပ်ဆင်ဖြစ်နေရမှာဘာလို့နှဆိုးဝိညာဉ်ဆိုတာနေရာတိုင်းမှာရှိနေရလဲဒါပေမဲ့ကိုယ့်ကိုလာနောက်ရှက်မယ်ဆိုနောက်ရှက်ဖို့မခံရဘူးအဲ့တော့နှင်းထုတ်ဖို့ရန်အတွက်ကျမတို့ရဲ့လှုပ်ရိုးလှုပ်ဆင်ထဲမှာထည့်ထားတဲ့ပုံနဲ့ရေးကြည့်ရအာမင်ဒါကြောင့်သဘာဝလွန်တဲ့နမိတ်လက္ခဏာတွေကိုယုံကြည်သူတွေဟာပြုတ်တဲ့အခါမှာတဘာဝကြကြပြုတ်နေတာဖြစ်တယ်နားမလည်ဘူးတဘာဝလွန်တဲ့အဖြစ်အပျက်တွေဆိုတာယုံကြည်သူတွေအတွက်နေ့စဉ်ထမင်းသားရေသားအောင်လို့ပြောနေခြင်းဖြစ်တယ်ဘာဖြစ်လို့လဲသင်ပေါ်ခဲ့တဲ့ဘုရားတဘာဝလွန်တဲ့ဘုရားဟုတ်ပါသလားဒါဆိုတဘာဝလွန်တဲ့ဘုရားကတဘာဝလွန်တဲ့အဖြစ်အပျက်သင်ထဲတဲ့ကနေစီးထွက်စေခိုင်းတာကထူးထူးခြားခြားမှမဟုတ်တာအာမင်အာမင်ဒါကျွန်မနောက်ကလိုက်ပြောပါအောင်ကျွန်ုပ်ဒီတဘာဝလွန်တော့
အမှုအရာများကိုသခင်ဖခင်၏နာမဖြင့်ပြုနိုင်တော်သူဖြစ်သည်သခင်ဖခင်၏အခွင့်အာဏာကိုအပိုင်ရထားတော်သူဖြစ်သည်ကျွန်ုပ်အားဖြင့်မကျမမာတော်သူများချမ်းမာပြီချုံနှောင်ခြင်းခံရတော်သူများလွတ်မြောက်ပြီယေရှုနာမ၌ယေရှုနာမ၌ယေရှုနာမ၌ဝန်ခံပါ၏အာမင်တေဂျောလာတေဂျောလာယုံကြည်သည့်တိုင်းသင်တိုင်းဖြစ်မှာဖြစ်တယ်အာမင်ယေရှုခရစ်တော်ကဘာပြောလဲတလားငါပြုသောအမှုတော်ကိုသင်တို့ပြုကြမယ်တဲ့ဒါပေမဲ့အိတ်ထက်သာ၍ကြီးသောအမှုကိုလည်းဖခင်ကသင်တတ်တာထဲမှာပြုစေမယ်တဲ့ဟောဆောင်မရေဖြစ်နိုင်ပါမလားလို့ပြောရင်ကျမ်းစာထဲမှာရှိတယ်ကျမတတ်တာထဲမှာလည်းရှိတယ်ပြောပြမယ်အဲ့တော့ရှင်ပေါလုကသူခရီးတွေထွက်တဲ့အချိန်မှာသူလုပ်တဲ့အရာတစ်ခုကဘာလဲဆိုတော့လူတွေကိုဆူတောင်းပေးတယ်နဲ့စိုးနေထုတ်တဲ့အရာလုပ်တယ်ဒါပေမဲ့တချို့သောနေရာကိုသူမသွားနိုင်တဲ့အခါမှာဘာလုပ်ကြလဲဆိုတော့ပေါလုရဲ့နေ့ရက်နော်ကပန်းလေးကိုနေ့ရက်လက်ကင်ဘွားလေးကိုပေးလိုက်ပါတဲ့နော်နေ့ရက်တစ်စုံတစ်ခုပိုင်ဆိုင်ထားတဲ့အရာကိုပေးလိုက်ပါနေမရောက်နိုင်ပေမဲ့နေ့ရက်ပိုင်ဆိုင်ထားတဲ့အင်ဂျီအားဖြင့်တော့လကောင်းကပန်းအားဖြင့်တော့လကောင်းတဖက်မှာရှိတဲ့သူကတို့ပြီးတော့ကျမ်းမာသွားဖို့ရန်တွတ်တယ်။ Hello ကျမတို့နဲ့ထိဆက်နေတဲ့အရာအားလုံးကလည်းတကူရှိတယ်။အလောက်အထိကိုဖခင်သခင်ကျမတို့ကိုအခွင့်အာဏာပေးထားတာဖြစ်တယ်။အာမင်။အဲ့တော့တလောကကျမသိချင်ရတဲ့မိခင်ကြီးတယောက်ရှိတယ်။သူကသူ့ရဲ့အသေးထဲမှာအလုံးနေဖြစ်တာပေါ့နော်။အလုံးနေဖြစ်တာ။အဲ့နဲ့ဖြစ်တော့ဆရာဝန်ကဒါကင်ဆာပဲဆိုပြီးတော့ထိုင်းမှာနော်မြန်မာပြည်မှာမဟုတ်ဘူးထိုင်းမှာကင်ဆာပဲဆိုပြီးတော့သူ့အသက်မှတ်တဲ့ပုံစံလုပ်တယ်ဒါနဲ့ကျမတို့ဟာကျမကိုတရင်ကြအကြောင်းကြားတဲ့အခါမှာကျမကဆူတောင်းပေးတယ်ဆူတောင်းပေးတဲ့အခါမှာဖခင်ကပါဖွင့်ပြအဲ့ဒါကင်ဆာမဟုတ်ဘူးတဲ့အဲ့ဒါဒီအတိုင်းလေးပဲတဲ့အစီပေါ့အစီခဲပေါ့ပျောက်သွားမှာမကြောက်နဲ့အဲ့တိုင်းပဲကျမပြန်ပြောလိုက်တယ်ကိုပြောလိုက်တဲ့အတိုင်းပဲအဲ့ဒါကကင်ဆာမဟုတ်ဘူးသူရဲ့ခန္ဓာကိုယ်ထဲမှာဘာမှအန္တရာယ်မရှိတဲ့အခုနအစီလုံးလေးပဲဖြစ်နေတာပြီးတော့အများကြီးလည်းရှိနေတာမဟုတ်ဘူးအဲ့တော့ကျမပြောချင်တဲ့အရာတစ်ခုကကျမကသူ့ကိုတွားပြီးတော့ဆူတောင်းပေးတာမဟုတ်ဘူးနော် online ကနေ messenger ကနေဆူတောင်းချက်လေးကိုအဲ့လိုပဲပို့ပေးလိုက်တာဒါပေမဲ့နမိတ်လက္ခဏာအဲ့ထဲကနေစီစဉ်တယ်ယေရှုခရစ်တော်လက်ထက်မှာကိုယ်တိုင်တွားရတယ်ဒေသစာကြီးလဲ့လဲရတယ်ကျမတို့ဒီခေတ်ကာလမှာကျမတို့အတန်အားဖြင့်လည်းဘုရားသခင်ကနမိတ်လက္ခဏာတွေကိုဆက်ပြီးတော့ပြုနိုင်တယ်။ယေရှုမပြုခဲ့ဘူးတဲ့အမှုရာကိုကျမတို့လက်ထက်မှာဆက်ပြီးတော့ဘုရားပြုနေနိုင်တယ်လို့ဘုရားကပြောနေတာဖြစ်တယ်။သင်ယုံမှရမှာသင်မယုံမရ။ဒါကြောင့်မို့ဒီထဲမှာထိုအခွင့်တကောအာဏာကိုဘုရားပေးထားတယ်ဆိုတဲ့အရာကိုသဘောပေါက်ပြီးတော့အသုံးပြုနိုင်ဖို့လည်းကျမဆုတောင်းပေးခြင်းနဲ့အထဲထဲမှာရှိတဲ့မယုံကြည်ခြင်းဆိုတဲ့ခလုတ်ကိုပိတ်ပြီးတော့မှတန်တရားဆိုတဲ့ခလုတ်ကိုပိတ်ပြီးတော့မှယုံကြည်ခြင်းဆိုတဲ့ခလုတ်ကိုဖွင့်ဖို့ရန်အတွက်ဖြစ်တယ်။အမေအလုံးခဏလောက်ရှင်းနေမှာမတည့်ရရအောင်။အဲ့ကျွန်မအရင်ဦးဆုံးဒါလေးကိုနားလဲစေချင်တယ်။တင်ကိုယ်တိုင်ဟာကျမ်းမာတော်သူဖြစ်တယ်။တင်အနာမှာရှိတော်သူမကျမ်းမာတော်သူတဲရောက်ကိုတွေ့ရင်တင်အပြင်ဖရာကကျမ်းမာခြင်းကိုဆေလွတ်ချင်တယ်။တင်ကိုယ်တိုင်နဲ့စိုးဝိညာဉ်စိုးရဲ့ချုံတောင်ခြင်းတွေကလွတ်မြောက်တော်သူဖြစ်တယ်။ဒါကြောင့်တင်အနာမှာရှိတဲ့နဲ့စိုးဉင်းဆဲထားတဲ့သူတဲရောက်ကိုတွေ့ရင်ဖရာကကတင်အပြင်လွတ်ခြင်းကိုပေးစေချင်တယ်။ယေရှုလုပ်တဲ့အတိုင်းလုပ်ရမယ်။ယေရှုလုပ်တဲ့အရာကိုစန့်ကျင်မှုမဟုတ်ဘူး။အာမင်။ဒါဆုံးတရားကိုအေဝံဂေလိဝင်ငှားပြီးပြီဆိုရင်အဲ့လောက်နဲ့ရထားဖို့လားမဟုတ်ဘူး။သခင်ယေရှုဘာလို့ဆက်လုပ်တယ်လဲ။နှစ်ဆိုးဝိညာဉ်ဆိုးကိုနှင်ထုတ်တယ်။အနာရောဂါငြိမ့်စေတယ်။ဘုရားသခင်ကနှုတ်ကပတ်တော်နဲ့တကွသူရဲ့အတ္တထဲမှာအဖြေကိုတစ်ခါတည်းပေးခြင်းတယ်။သင်ဟာအဖြေပေးနိုင်ဖို့ရန်အတွက်ဒီလောကကိုရောက်လာတာဖြစ်တယ်။သင်ဟာအဖြေပေးနိုင်ဖို့ရန်အတွက်ယုံကြည်သူဖြစ်လာတာဖြစ်တယ်။သင်ဟာအဖြေပေးနိုင်ဖို့ရန်အတွက်ဒီလောကကြီးဟာတင်ကိုစောင့်ကြိုနေရတာဖြစ်တယ်။တင်ဟာဒီလောကရဲ့အဖြေဖြစ်တယ်။အာမင်။အဲ့တော့ယုံဆုံးကျမဆုတောင်းပေးခြင်းနဲ့အခုမကြမ်းမမာဘူးဆိုတဲ့သူတစုံတယောက်ရှိရင်လက်မြောက်ပါ။ဘာမှအာမနာနဲ့ဘာမှအာမနာနဲ့လက်မြောက်ခေါင်းကြိုက်တယ်ကျွန်တော်အဆင်မပြေဘူးခါနာတယ်ဒူးနာတယ်လက်မြောက်လက်မြောက်မယ်လက်မြောက်မယ်ကျမဆုတောင်းမယ်ဘေးနားမှာရှိတော်သူများဆုတောင်းပေးရန်အတွက်ဖြစ်တယ်။တင်ဘေးနားမှာရှိတဲ့သူကိုဖခင်ရဲ့ကြမ်းမာခြင်းတကူတော်ကိုဆေလွတ်ဖို့ရန်အတွက်ဖြစ်တယ်။အားလုံးခဏလောက်မျက်စိမိတ်ထားပါ။ခါရာဘဆိုရဘရှိခိရယန်ဒီရေဘယန်ဒါရာရာ။အကျွန်ုပ်တို့ကိုကြမ်းမာခြင်းပေးတော်ဖခင်တိုင်းတော်ပေါ်မှာခံခဲ့တဲ့သခင်ယေရှုခရစ်တော်ရဲ့ဒဏ်ကျက်တော်အပြင်
ဒီနေ့ဒီနေရာမှာရှိတော်သူတယောက်ချင်းစတိုင်ကိုခေါ်တော်ဖျားလွတ်မြောက်ကျမ်းမာစေပြီဖြစ်လို့ခေါ်တော်ကိုယေရှုတင်တယ်ဒီထဲထဲမှာရှိတဲ့ယောဂဘောင်းဆောင်ကိုယေရှုနာမကိုအမိပြည့်ချီနာဝဲနဲ့ထုတ်ဖယ်ရှာတယ်ဒီထဲမှာရှိတဲ့အနာယောဂအားလုံးကိုယေရှုနာမကိုအမိပြည့်ညှင်းဆံပါတယ်အနာယောဂအထဲကအားလုံးလွတ်မြောက်စေဖို့တဲ့ယေရှုနာမကိုအမိပြည့်ချီညာပါတယ်ဟာလေလုယာဒူနာတော်သူများအယိုးနဲ့ဆိုင်တော်သူများခေါင်းကိုက်တော်သူများသွေးနဲ့ဆိုင်တော်ယောဂခံစားတော်သူများလေးပနာနဲ့ဆိုင်တော်အရာများအိုးအထဲထဲမှာနှလုံးနဲ့ဆိုင်တော်ယောဂများမချမ်းမမဖြစ်စေတော်အရာအားလုံးကိုယေရှုနာမ၌ညှင်းဆန်နေ In the name of Jesus ဖယားသခင်ကေဝတ်တဲ့ဗိမ္မာန်တော်ကိုနှောက်ရှက်ညှင်းဆန်နေသောယောဂအားလုံးကိုငါတို့ယေရှုနာမကိုမြှင့်ညှင်းဆန်ပါれအာမင်အကျော်တက်နေသောသူများမှာအဆောက်ဆရာဝန်လက်လျှော့ထားတဲ့သူများအားလုံးကိုယေရှုနာမကိုမြှင့်ကျမ်းမာခြင်းကိုပေးပါれယေရှုနာမကိုအမိပြေကျမ်းမာခြင်းကိုပေးပါれတိုင်တော်ပေါ်မှာခံခဲ့တဲ့တန်ကြအပြင်သင်ကျမ်းမာပြီသင်အခုလွတ်မြောက်သွားပြီသင်ပေါ်ပါသွားပြီသင်ရှင်လန်းသွားပြီသင်အနာပြောက်သွားပြီသင်အနာပြောက်သွားပြီသင်ကောင်းကင်ချင်းပြောက်သွားပြီသင်ရဲ့ထုံထိုင်းနေတဲ့အရာတွေပြောက်သွားပြီမမြောက်နိုင်တဲ့သင်ရဲ့လက်မြောက်နိုင်ပြီမရှောင်နိုင်တဲ့သင်ရဲ့ခြေထောက်ရှောင်နိုင်ပြီမရှူနိုင်တဲ့သင်ရဲ့အဆုပ်ပြန်ကောင်းပြီအမောဖောင်းနေတဲ့သင်ရဲ့နှလုံးပြန်လဲကျမ်းမာပြီဖြစ်ကြောင်းသခင်ယေရှုနာမကိုအမိပြေဝန်ခံပါ၏အာမင်အားလုံးခဏလောက်လက်ကိုချရအောင်ဒီထဲမှာခုနအရန်နေမကောင်းဖြစ်နေဘူးလို့ခံစားရတဲ့သူများကိုယ့်ရဲ့အနာရောဂါနဲ့ပတ်သက်ပြီးတော့နည်းနည်းလေးအာရုံစိုက်ပြီးတော့မှပြန်ပြီးတော့စမ်းစေချင်တယ်ပြန်စမ်းကြည့်ပါခါရမ်းနာနေဆိုခါကုန်လို့ရတယ်ခေါင်းရမ်းကိုက်နေသလားပြန်ပြီးတော့ခေါင်းထဲမှာဘလို့အခြေအနေရှိသလဲဆိုတော့စဉ်းစားကြည့်ပါဇကြောအရန်တက်နေသေးသလားကိုယ်အနေနဲ့ဖရာယောဂါပေးပြောက်တယ်လို့အထဲထဲမှာတိသွားရင်ကျေးဇူးပြည့်ရှိနေမှာလက်မြောက်ပါမရှက်နဲ့ယေရှုတင်နေမှာတယောက်ရှိတယ်နှစ်ယောက်ရှိတယ်သုံးယောက်ရှိတယ်ဖခင်အချမ်းမှာခြင်းကိုပေးတော့ဖခင်ဖြစ်တယ် Thank you Jesus ၄ယောက်၅ယောက် Hallelujah